အားလုံးပဲမင်္ဂလာပါ။ Yeah Creative Round Table Discussion Episode 52ကနေပြန်ပြီးတော့ကြိုဆိုပါတယ်။ကျွန်တော်အရင်တစ်ပတ်မှမလုပ်ဖြစ်ဘူးပေါ့နော်။အာဒီတစ်ပတ်မှပြန်ပြီးတော့ရောက်လာခဲ့ပါပြီ။ဒီပတ်ပေးထားတဲ့ခေါင်းစဉ်ကတော့ poster မှာပါတဲ့အတိုင်းပဲပေါ့နော်။ကျွန်တော်တို့အာ work smart or work hard ဆိုပြီးတော့ပေးထားပါတယ်။ကိုကအလုပ်လုပ်တဲ့အချိန်မှာဘယ်လိုမျိုးလုပ်လို့ရှိလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ဒီနေ့ဆွေးနွေးသွားကြမှာဖြစ်ပါတယ်။အဲ့တော့ကိုကအလုပ်လုပ်တဲ့အချိန်မှာပေါ့နော်။ကျွန်တော်ဒီ announcement post မှာရေးထားတယ်လို့ပဲစာအုပ်ကြီးတိုင်းပဲပေါ့နော်အလုပ်လုပ်တတ်တဲ့သူတယောက်လားဒါမှမဟုတ်ဖဲနဲ့အလွတ်လပ်စွာသွေးခေါ်ပြီးတော့အာစံသစ်တီထွင်မှုတွေပြန်ကျက်သွေးခေါ်နိုင်တဲ့သူမျိုးလားအဲ့ဒီလိုသွေးခေါ်ရတာကိုကြိုက်တဲ့သူမျိုးလားအာဒါကမှအလုပ်ကိုခက်ခဲခဲလုပ်တဲ့သူလားစမိုက်ကြကြလုပ်တဲ့သူလားဒါမျိုးတွေကိုခွဲခြားစစ်ဖြာသွားမှာဖြစ်ပါတယ်ခွဲခြားစစ်ဖြာပြီးတော့ဒီနေ့အာ host နဲ့ဆွေးနွေးညှိနှုံသွားကြပါပါကျွန်တော်တို့ကအလုပ်တစ်ခုခုလုပ်တဲ့အချိန်မှာပေါ့နော်ပုံမှန်ထက်အချိန်ကြီးအများကြီးယူကြတာမျိုးတွေရှိတယ်။အာဒီအလုပ်ကိုပေါ့နော်ကိုပိုင်လုပ်ငန်းမဲ့ဖြစ်ဖြစ်အာ company ဝန်ထမ်းမဲ့ဖြစ်ဖြစ် company ဝန်ထမ်းဆိုရင်လည်းဒီအာ company မှာနေပြီးတော့တဏီကုံဇဝဲရှိရင်မှာထိုင်အလုပ်တွေလုပ်အာပြီးပြီဆိုရင်အာအချိန်တိုင်းပဲဆိုရင်ရုံစင်းဒီလိုတွေနဲ့လဲပတ်နေကြတဲ့သူတွေလည်းရှိကောင်းရှိကြမယ်ပေါ့နော်။ဒီထဲကမှကိုလိုရတဲ့တာဝန်ကိုအာမြင်မြန်ဆန်ဆန်နဲ့စံသစ်တီထွင်မှုတွေနဲ့ပေါင်းပြီးတော့စမတ်ကြကြလုပ်တတ်တဲ့သူတွေလည်းအများကြီးပါမယ်လို့ထင်ပါတယ်။အဲတချို့ကြတော့လေအရေးသွေးထက်ပေါ့နော်ဒီအရေးအတွက်တွေကိုဦးစားပေးတဲ့သူတွေရှိတယ်ငါဒီနေ့ဘယ်နှခုပြီးရဲဆိုတာမျိုးအဲဒါပေမဲ့အရေးအသွေးမှကြတော့ကြံနေခဲ့တာမျိုးတွေကရှိတတ်ကြပါတယ်။ဒါတွေကိုဒီနေ့အဲကျွန်တော်တို့အကုန်လုံးမဟုတ်တာပေါ့နော်တချို့တဝက်ကာပါဖြစ်အောင်လို့ဆွေးနွေးသွားကြမှာပါ။ကဲဆိုတော့ဒီနေ့ညအတွက်ပေါ့နော်ဘသူစာကျင်လေโอสเตเตก็บ่เนาะนามไม่ขอเบ้เนี่ยอะยงซงซะจินเนี่ยตัวเดียวก็ขอทุบไล่ตาก้าวมั่นจินเนี่ยบดูยังซะเปียวจินเลยบ่เนาะทุๆๆจ๋าๆเลยผิดตาอังโลโฮสเตเตก็บดูยังซะเปียวจินมาตะเลยโอสกาลอลอเซ่ก่อเร้มาชื่ออ่ะ3รอบเป็นชื่ออ่ะ3รอบบะซะเป่งเนี่ยเนาะไม่เข้าเตยဖာကီလေပြောင်းနေနော်ဖာကီလေခေါ်ကြပါဟယ်လိုဟာโอเคကြာဟယ်လိုဟယ်လိုအာโอเคကြားတယ်ဗျာမက်ဆီခင်ဗျာမိုင်းလာဆန်အော်မိုင်းလာဆန်နမေနမေခေါ်လိုက်ပါမိုင်းဆန်လည်းနေပဲတခါတည်းပြောလိုက်ပါခုနမိုင်းပြောင်းနေလို့ကြားလိုက်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်မိုင်းပြောင်းနေလို့မိုင်းလိုက်ရှာတယ်အဲ့ကိုတေချာသိမ်းပါဗောကိုမိုင်းကိုကဲဟုတ်ပြီကဲဆိုတော့မက်ဆီမဇီနဲ့ပဲစမယ်ပေါ့နော်မဇီကဘယ်လိုလူမျိုးလဲအာဝါဟလာဝါခ်စမာလာတခုရွေးပါအဲဘယ်ရောက်ကြိုက်လဲဘယ်ကနေတူတူတူနဲ့အတန်းနေပါနေရတယ်ပြောလိုက်ပါအောင်အတန်းကြားရတယ်နော်အဲဝါစမတ်တော့ကြိုက်ပါတယ်ဒါပေမဲ့ဖြစ်နေတာဝါဟကြီးဖြစ်နေဟုတ်ပါအောင်ဘယ်လိုဖြစ်လို့လဲဟမ်ဝါဦးမလေးနဲ့ရှင်ပြီးတော့ပြောပေးပါဟိုပြောလို့ရှိရင်เออน้าเลยตาบ่ออสมาก็จ้ะတော့เนี่ยหัวผิดหัวผิดตาบ่เออออสมาก็จ้ะเนี่ยกองๆပြောละရှင်กองๆกันๆบ่ลงมาเตชาหลุดตาบ่ออฮาก็จ้ะတော့จูดาบันดาหลุดอ่ะไอ้หลุดทินน่ะเว้ยเนี่ยจ้าไล่อูชื่ออ่ะไปပြောไล่เลยไมค์ไล่ชาเนี่ยเนี่ยไล่ไมค์อ่ะไมค์ก็ตุ้ยไปซะแล้วป่ะสับเปียวป่ะเออตุ้ยหลุดเปียวเนี่ยป่ะอ้าวตุ้ยไปนะตุ้ยหลุดเออแล้วโหရှင်ပြရွာလို့ရှင်ဟိုအင်္ဂလိပ်လိုတော့နားလေတယ်အင်္ဂလိပ်လိုနားလေဆိုတော့ what's my name what's up ဘာလဲနားလေမြန်မာလိုပြန်ရှင်းပြတတ်တော့အဲ့တော့ what's my what's up နဲ့ဆက်ပြောနားလေအင်္ဂလိပ်လိုပဲဆက်ပြောပါအဲ့ဟာလေး what's my what's up ပဲတုံးပြီးတော့ဆက်ပြောလိုက်တော့မယ်အဲဟောပေါ့ပြောလို့ရှင်တော့ထင်တာပေါ့ what's my ကအဲလူတွေကအခုလောလောဆယ်ဖြစ်နေတာအဲ့လို war ကနေပဲလာတယ်လို့ထင်တာပဲ war ကနေပြီးတော့ war smart ပြောင်းတာပေါ့အဲတော့ဖြစ်နေတာပေါ့တော့ဖြစ်နေတာကဘာလဲဆိုတော့အဲ war ဖြစ်နေတာ war ဖြစ်နေပေမဲ့လည်းအဲ war smart ကိုပြောင်းဖို့တော့ကအဲ့လိုလေးလံနေတာပေါ့အဲ့လိုထင်တာပဲအဲတို့အဲ့လို ACC လောရမယ့်ဟာကိုအဲ့လိုပြောလို့ရှိရင်တကွေးတစ်ပတ်ကြီးသွားပြီးတော့လုပ်နေကြရရှိရဗျာအဲအဲ့ဟာကိုပြောလို့ရှိရင်တကွေးတစ်ပတ်ကြီးသွားမှာဟိုမသွားဘဲနဲ့ဖြက်လန်းသွားရင်ဖြက်လန်းဆိုတာ
လို့နည်းနည်းအေးဆေးဆေးလုပ်လို့ရပြောလို့ရှိရင်ဗျာအခုနောက်ဖြစ်နေရမယ်ပြောလိုက်ပါမယ်အစင်းနေထဲတယ်စင်းနေထဲလို့ရှိရင်အနောက်စင်းနေထဲလို့ရှိရင်အိတ်သေးပေါ့အိတ်သေးဆိုရင်အဲ့လိုအိတ်သေးမှာဆိုရင်အဲ့အ Google ရှိပေါ့အဲ့မှာဆိုရင်ဟိုကလုပ်လို့ရတယ်ကုတ်တွေရေးပြီးထည့်လိုက်လို့ရတယ်အကိုကတကြောင်ထည့်လိုက်တာနဲ့အားလုံးနောက်ကနေပါလာအောင်လုပ်လို့ရတယ်ဒါပေမဲ့အဲ့လိုနောက်ဖြစ်နေတာအဲ့လိုမျိုးလှုပ်ဖို့အတွက်ကပြောလို့ရှိရင်အဲ့လိုမျိုးလှုပ်ဖို့အတွက်ကကိုယ်ကိုကုတ်ရေးရမယ်ပေါ့ကိုယ်ရရမယ်ဆိုတော့ကိုယ်ကိုမြေးခြင်းမြေးခြင်းနောက်ခါကျတော့ဘာလုပ်လဲဆိုတော့မန်ယူရယ်ပဲကိုယ့်ကိုလက်နဲ့သွားထည့်တယ်အဲ့လိုမျိုးပေါ့အဲနောက်တွေကဝါဟကိုပဲပြောလို့ရှိရင်ပျော်မွေ့နေတယ်လို့ဖြစ်နေတာပေါ့အာဒီကနေပဲစင်ပြေပါတယ်ငါဒီကနေပဲလှုပ်လိုက်တော့မယ်အဲလက်နဲ့သွားထည့်တာပဲစင်ပြေပါတယ်ပေါ့အဲ့လိုမျိုးပဲအဲ့လိုစိတ်ထဲမှာအပျော်မွေ့နေကြပေါ့ဒီဟော့ဝါဟမှာပဲဝါစမတ်ပြောင်းမှုအတွက်ကခက်လာဆိုမခက်ဘူးအဲမခက်ဘူးဒီဟာခဏပဲလောက်ရတာခဏပဲလောက်ရဆိုတာအဲ့လိုကိုယ်လှုပ်တဲ့အပေါ်မူတည်တာပေါ့ကိုယ်လှုပ်တဲ့အပေါ်မူတည်တယ်အဲဝါစမတ်ပြောင်းမှုအတွက်ကမခက်ဘူးပြောလို့ရှိရင်အဲ့လိုဝါဟမှာပဲပျော်မွေ့နေရရှိတယ်အဲ့ဆိုတော့ဝါဟနဲ့ဝါစမတ်ကဟိုပြောလို့ရှိရင်အဲထင်တာကတော့အဲရဇတ်ကတော့အဲဒီပြောလို့ရှိရင်ဗျာအဲအလုပ်တစ်ခုပြီးဖို့ဆိုရင်ဝါဟနဲ့ဝါစမန်နှစ်ခုရွေးမယ်ဟုတ်ပြီအဲဒီဝါနဲ့ဝါစမန်နှစ်ခုရွေးမယ်အဲပြီးတာတော့တူတူပြီးတာထပ်ပြပြောလို့ရှိရင်ဒီအလုပ်တစ်ခုကပြီးတော့ပြီးသွားမှာပဲဒါပေမဲ့ပင်ပန်းပန်းလောက်တာနဲ့ပြီးသွားမလားတက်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 လောက်တာနဲ့ပြီးသွားမလားဆိုတော့ကိုယ်စဉ်းစားအောင်တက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 ်လောက်ဖို့ဆိုတာလည်းအဲ့လိုပြောလို့ရှိရင်ဒီဝါဟကနေဝါစမန်ကိုပြောင်းဖို့လိုတယ်ဗျာလိုတော့ခါကြတော့အဲ့လိုပြောင်းမပြောင်းမပြောင်းလူတွေကမပြောင်းမင်းနဲ့အဲ့ဝါဟမှာပဲပျော်မွေ့နေတော့ခါကြတော့အဲ့လိုပြောရမလဲအဲ့ဒါလည်းပြောလို့မရဘူးဘာလို့လဲဆိုတော့တော့ကိုယ်တိုင်ကအဲ့လိုအဲ့မှာပဲပျော်မွေ့နေလို့ဖြစ်တယ်ဒါပေမဲ့စူးစမ်းပြီးတော့ပြောင်းနေပါတယ်စူးစမ်းပြီးတော့ပြောင်းနေပါတယ်ဟိုခုနားထောင်နေတဲ့သူတွေလည်းဟိုစမတ်ကြကြလှုပ်ဖို့ပေါ့ပြောရလို့ရှိရင်စမတ်ကြကြလှုပ်ဖို့တော့ကြံပြီးပါတယ်အဲ့လိုခက်ခဲပြင်မမိုင်းလှုပ်ကြမလို့ပဲねတောင်းတာလောရမယ်ဟိုဟာမျိုးကိုရွှေ့ရမယ်ဆိုရင်အဲ့ဒါကိုပဲရွှေ့ပေါ့အဲ့လိုပြောလို့ရှိရင်ဟိုတူတော့မတူဘူးဗျာတစ်ခုနဲ့တစ်ခုကအလုပ်တစ်ခုနဲ့တစ်ခုကတော့ဟိုဒါမင်းတို့ပြောလို့ရှိရင်ဗျာအမ်မင်းလှုပ်တဲ့လှုပ်ကငါလှုပ်လောက်ခက်လားငါလှုပ်လောက်ပင်ပန်းလားဟုတ်တယ်ဟိုအဲ့ဒါတော့မတူဘူးဒါပေမဲ့ဟိုအဲ့ကိုလှုပ်နေတဲ့အလုပ်ထက်ပို့ပြီးတော့ပြောလို့ရှိရင်ဗျာကိုသွားနေတဲ့လမ်းကြောင်းထက်အဲ့လမ်းကြောင်းကိုတက်တော့တက်သွားနိုင်ဖို့ဘာတွေလှုပ်လို့ရမလဲအဲ့ဒါကိုပြောရလို့ရှင်ဗျာအဲ့ဒါကိုတွေးနေဖို့လိုတာဗျာနောက်ဆိုရင်နောက်လို့ဆိုရင်အများနဲ့တွေးတယ်အဲဒီဟာကိုလွယ်လွယ်ကူကူမြန်ဆန်သွားဖို့ဘာလို့လို့လိုတယ်ဒီဟာတွေလှုပ်ဖို့လိုလားလှုပ်လို့ရရင်လှုပ်တယ်လှုပ်လို့မရပြောရလို့ရှင်ဗျာမြန်မြန်ဆန်ကြီးခုလောက်ခုရတော့မရဘူးဗျာဖြည်းဖြည်းချင်းသွားနေရ step by step ပဲသွားရအဲ့လိုအဆင့်ကျော်တာတော့ဖြလန်းလိုက်တာတော့လိုက်လို့မရဘူး force mark မြန်မြန်ပြောရလို့ရှင်အလုပ်တစ်ခုမြန်ဆန်ပြီးချင်းလို့ရှင် wall hard မရဘဲနဲ့ force mark ပါတွဲပြီးလှုပ်มาရမယ်လို့ပြောကြနော်ဗျာအဲ့ဒါဆိုတော့တော့အနေနဲ့ကတော့ Wasmart ကကောင်းပါတယ် Wasmart ကကောင်းပါတယ်ဟိုပျော်အဲ့လိုဝါဟမှာပဲမပျော်မွေးဖို့အဲ့လိုပြောကြပါတယ်ဟိုပြောင်းမှုတော့ကလွယ်တယ်ဟုတ်တယ်လွယ်တယ်ဒါပေမဲ့အဲ့လိုပျော်မွေးနေကြပါဒါပါပဲပျော်မွေးနေကြဖို့တိုက်တွန်းပါတယ် Wasmart ကိုပြောင်းကြပါဘယ်လိုမျိုးပြောင်းမလဲအဲတူတော့မတူဘူးပေါ့ကိုချင်းနေနဲ့သူချင်းနေနောက်ဆိုရင်သိရမှာခုနတော့ဥမာပေးရဲ့ Google ရှိလို့ပဲလေ Google ရှိလို့ပဲအဲ့လိုကုတ်ရေးပြီးတော့ကိုဟာကိုတကြောင်ထည့်ပြီးတော့အကုန်လုံးနောက်ကနေဖြည့်ပြီးသားဖြည့်အောင်လုပ်မလားဒါမှမဟုတ် manual တယောက်တစ်ခုကြောင်ချင်းလိုက်ထည့်မလားဒါအဲ့လိုကိုစဉ်းစားပေါ့ဒီပေါ့နော်အဲအဓိကကကိုလုံးနေတဲ့အလုပ်တစ်ခုကိုအာပင်ပင်မမန်းလောက်ရတာထက်အဲ့လိုတတ်တောင်တတ်တာနဲ့အဆင်ပြေပြေမြင်မြန်ဆန်းဆန်းလုံးနိုင်နေဆိုတာကလည်းဝတ်စမတ်ဖြစ်တယ်လို့ပြောရမှာထင်တယ်နော်အဲ့လိုလုံးနိုင်မှုလဲစူးစမ်းကြရမှာပေါ့လူတိုင်းကတော့ချက်ချင်းတော့ချက်ချင်းဒီအဆင့်ကိုရောက်မှာတော့မဟုတ်ဘူးလေနော်ဘာသူမဆို level တစ်ခုကနေပဲစကြရတယ်စကြရတာဖြစ်တဲ့အတွက်တိတပ်ပိုတက်တာတဲ့နီလန်ပို့ပြီးတော့မြန်ဆန်မဲ့နီလန်ကိုတော့အမြဲတမ်းရှာနေရမှာထင်တယ်အဲ့ဒါကလည်းဒီနောက်မှနေမှာရေးထားတယ်လို့ပေါ့နော်အာဘယ်အချက်နဲ့တော့ကိုက်နေဆိုတော့လို့လက်လက်တွေးခေါ်ပြီးတော့ပေါ့နော်အဲ့လိုစမ်းသစ်တီထွင်ရတာတွေကိုသဘောကျတဲ့သူတယောက်ဖြစ်ဖို့တော့လိုမယ်ထင်တယ်မဟုတ်ဘဲနဲ့
ဆာအိုဂျီတိုင်းမှာအများအားသွားနေမှာဆိုရင်ဟိုကိုရီးယားလာဆာအိုဂျီနဲ့ပေါ်ပင်နဲ့လက်ကမချတော့ပဲဖြစ်ပါပေါ့ဟုတ်တယ်ဟိုကအဲ့လိုပြောလို့ရှိရင်ဒီပတ်စံစုတာလည်းအတူတူပဲလေအဲ့လိုဟုတ်တယ်ငါဒီလောက်ရအောင်စုမယ်ဒါပေမဲ့တနေ့ကိုထားပါတော့1000ပြည့်အောင်စုမယ်တနေ့ကို100ပဲရတယ်အဲ့ဒါဆို10ရက်အဲ9ရက်တွင်ရအောင်ဘယ်လိုလုပ်မလဲတို့ပါတော့အဲ့အဲ့လိုမျိုးတနေ့ကိုဘယ်လောက်စုတနေ့ကိုလားတနေ့ကိုညမောင်ငွေ100လောက်ပဲစုနိုင်ပါတယ်ဟုတ်ကြာမစနေအောင်ချင်းချင်းနေချင်းချင်းနေချင်းချင်းနေမတိရလဲမဟုတ်ဟောအဲ့လိုပြောချင်တာပါဟိုပြောလို့ရှိရင်ဟိုမြန်မြန်ဆန်ဆန်သွားလို့ရမယ်နီးဘာနီးရှိလဲအဲ့လိုပစံရမယ်ဆိုလဲတော့လိုလင်ကြံစနီလန်းရဆိုရဲမြန်မာစကားပုံတစ်ခုရှိရယ်နီးလိုလင်ကြံစနီလန်းရဆိုအမြဲတမ်းအဲ့လိုကြံစနေရဆိုရင်အသက်တက်တရပို့ပို့ထွက်လာတကယ်ကွာအဲ့ဒီလိုမကြံစခဲ့ဘူးဆိုရင်သိရမလားအခုတီထွန်ဆန်းသက်မှုတွေဆိုတာလည်းဖြစ်လာမှာမဟုတ်ဘူးပေါ့နော်အခုဖြစ်လာတဲ့တီထွန်ဆန်းသက်မှုတွေဆိုတာကြံစခဲ့ကြလို့ပို့ပြီးတော့စမတ်ကြတဲ့ကဘာတစ်ခုစီကိုရှောက်လန်းနေနိုင်ကြတာပေါ့နော်အဲ့တော့ခရစ်တိုတိုမိုင်းဆိုလဲဝက်ထရီနဲ့ပတ်သက်ပြီးတော့ရှေ့ဆက်ပြီးတော့ရှောက်လန်းကြလို့ရတာပေါ့အသက်တက်တရအများကြီးခရစ်တိုမှာဆိုရင်ပို့တောင်ဆိုးသေးအသက်တက်တရအများတန်းလာနေတာဆိုလေပြက်ကြံနေခဲ့နည်းနည်းတော့လွတ်သွားရင်ကိုဘာဖြစ်မှန်းမသိဘူးဟိုအဆက်တွေပြတ်သွားရဲ့ပုံစံမျိုးဖြစ်တာဟုတ်ဆိုတော့ဟုတ်ပါပြီမဆီအခုလိုဆွေးနွေးပြရကျေးဇူးတင်ပါတယ်အမဆီကိုတခုတော့မေးအောင်မယ်အကျွန်တော်အတန်တော့ကြားသေးလားမသိကြားပါတယ်ပြောပါပြောဟုတ်โอเคโอเคမသိဘူးအတန်ပြောက်ပြောက်သွားသလားလို့မိုက်ကနည်းနည်းမလှုပ်ပဲတွေ့မလှုပ်ပြေးလိုက်တယ်ပြေးလိုက်တယ်ဟုတ်โอเคโอเคမကုတ်မိုက်ကိုမလှုပ်လို့မလို့အခုပြန်လှုပ်နေရတယ်ဆိုမဆီအနေနဲ့ကိုကိုကိုပေါ့နော်လက်ရှိအချိန်မှာဘလို့လူတယောက်လို့သတ်မှတ်ထားတယ် smart or hard တခုရေးပါအဲဟောဖြစ်နေရတော့ဟောဟာဖြစ်နေတာပေါ့ဒါပေမဲ့ဟို smart ကိုပြောင်းဖို့အတွက်စူးစမ်းနေပါတယ်စူးစမ်းနေအာ okay ဒီထွန်ကြံစားပဲစဉ်းစားနေရပေါ့ငါဘယ်လိုသွားရင်ဘယ်လိုအဆင်ပြေမလဲအဲလိုစဉ်းစဉ်းလောက်အောင်ပို့လို့အောင်လို့လဲလာလာပြီးတော့ရေးပေးပါမယ်ကုတ်လေးပုံယူလာလေးလာလာရေးပေးပါမယ်အဲစဉ်းစားနေကုတ်ကရေးတာရေးခြင်းတယ်မရေးတတ်တော့ဟာကြတော့စဉ်းစားနေဘယ်လိုရင်ကောင်းလဲဘာရေးရင်အဲ့တော့ဘယ်လိုပြောမလဲအဲ့ဒီအိစဲရှိတဲ့ကအဲ့ဒီဖုန်ယူလိုက်ဆိုတာလဲကွာတကယ်တော့ပြန်စဉ်းစားရင်ကိုလိုချင်တယ်လို့ပြန်ဆွဲပြီးတော့လုံးလို့ရနေရပဲလीမဟုတ်ရင်မန်ယူရယ်လုံးနေရမှာပေါ့ကိုဥမာတားပါတော့ကိုမှလက်ရှိအလုံးမှမဟုတ်ဘောနော်ကိုဝင်ငွေထွက်ငွေကိုစစ်မှန်ဆိုရင်ဒါဝင်ငွေထွက်ငွေကိုဘာတခြား Tuesday မှာသုံးစရာမလိုဘူးနဲ့ကိုရိုင်းအဲ့ဒီအိဇဲရှိဒါမှမဟုတ်ရင်အိဇဲဒါမှမဟုတ်ရင် Google Sheet တစ်ခုခုနဲ့ရေးထားလို့ရတာပဲလीကိုရဲ့ balance ကဘယ်လောက်ရှိတယ်ဝင်ငွေကဘယ်လောက်ရှိတယ်ထွက်တဲ့ငွေကဘယ်လောက်ရှိတယ်အဲ့ဒါရင်းနဲ့နောက်ဆုံး balance ကဘယ်လောက်ချိန်ရမလဲဆိုတာကိုတခါလေးရေးထားလို့ရတယ်ပေါ့နော်တချောင်းရေးထားလိုက်အောင်နဲ့ကိုနောက်ပိုင်းသုံးချက်လောက်ထည့်သုံးနေအောင်ပဲအဲ့ဒါမျိုးလည်းရတာပေါ့နော်ဆိုတော့တဖြည်းဖြည်းနဲ့တော့smart ဖြစ်အောင်လို့တော့ပြောင်းကြရမှာပေါ့နော်အဲလာပြီအဲ့မှာဖွားကေကအိတ်ဆဲဆရာကြီးရဲ့အဲ့မှာအိတ်ဆဲဆရာကြီးနဲ့တော့တွေ့ပြီအာတချို့တကယ်တော့ဇင်းကိုင်ကျွမ်းတဲ့သူတွေအများကြီးရှိတယ်ဒါအိုးမအနေနဲ့ပြောတာပါအာဒီဘက်နေပဲပေါ့နော်အဲ့အဲ့ဒီလိုပဲ wasma waha ကတခြားနေပဲတိုင်းမှာလည်းရှိပါတယ်အဲ့လို့တခုကိုဟိုကျွမ်းကျင်မှုနဲ့လည်းဆိုင်တာပေါ့နော် smart ဖြစ်လာလို့ဆိုတာကအော်မကျွမ်းကျင်လည်းမရဘူးပေါ့ဒီနေ့ပဲမှာကိုကျွမ်းကျင်လာပြီတဖြည်းဖြည်းနဲ့ကျွမ်းကျင်လာပြီဆိုရင်တဖြည်းဖြည်းနဲ့ smart ဖြစ်လာလေးရှိတယ်အဲ့တော့အခုတင်ပေးမယ်ဆိုရဲဆရာကြီးကိုအရင်ခေါ်လိုက်ပါမယ် fucking မင်္ဂလာပါ hello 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 ခုမင်္ဂလာပါမင်္ဂလာပါ fucking ဆိုတော့တပတ်လည်းနားထားရပါတော့ရှေ့တပတ်ကလည်းနားထားရဒီဘက်ကတော့နားရလေထပ်ပြီးတော့ရိုက်ခဲရအောင်ပဲဗောနော်ရှေ့တစ်ဘက်ကတစ်ဖွဲလုံးနားတာလေဒီဘက်ထနားရလေရိုက်ခဲရမယ်ဗောနော်အဲ့တော့အရိုက်မခက်အောင်လို့ခေါ်လေးပြန်လောရတာနည်းနေမကောင်းနေမကောင်းနဲ့ဒီလိုမိတီပြီးတော့ပြက်သွားပြက်လိုက်ကြာပါအဲအဲ့လိုပဲနေမကောင်းဆိုရောရောင်ပြီးတော့သိလားမပါဘူးအဲ့ရှေ့ကတကယ်တော့ကိုယ်တိုင်လည်းအဲ့လိုတိတ်ပြီးနေမကောင်းဖြစ်နေတဲ့အချိန်အဲ့လိုဖြစ်သွားတာဗီဒီယိုတွေသွားကြည့်ရင်သိရကွာဗီဒီယိုတွေမှာဆိုရင်အတန်တွေကပုံမှန်အတန်တွေမဟုတ်ဘူးလေ
Okay, well, Foggy, and then as soon as we were, I love blue new lily, she did. Ama Smile, Garo. wahat. Smile, our hat, la, you bound the hoop. Ama Adri Garo. Smile, Pilla was a yozo, a lojo, sardine, or tenabono. Valazo. Forgot my pitching it only you near Pillamam Hobolina. Pillamam Hobo, go around the gate, Joe Zabi Madi, and eat her go, Yabisoma, who got the alone but that day, Gaysario, go smash at alone, Mabono, Alumura, Amara Tine. A colossal Tito, go go rang out, Josani as a one of Valazo, Credo by Maso and a Credo Nebeca Javianelli, better my bees on Barry Louis to a Machibu, Pia Cajaro di. Go did the law a dying dally, Melona de Ulura, a mara tinibono, Tinedra Melody. Hurra, what happened if I love what you do as I long need on beyond the DI, she, Lilani don bono, Lilani do. Dine be mamma hoba, O Bene bebe pipe, the Adiga go go go, piece on me, low now be lure. ดรีมทาสิจังบ่เนาะดรีมทาเบเนี่ยอเมริกาเตเซกูกูกูอะเดเปียงลงนี่เลยสอยเนาะปูบิ๊ดอออมิเลยเมลุรออมาเหรอชုံเลยบ่เนาะเอลุမျိုးเลยတော့တစ်ချက်တွင်းမိတွင်းမိတယ်ဘယ်သူပဲဖြစ်ဖြစ်ဒီစမတ်ကြကြလုံနေတယ်သူဘယ်သူပဲဖြစ်ဖြစ်သူတို့အာငါစမတ်ကြနေပြီဆိုပြီးထိုင်ကုန်ဥပမာစတေးနဲ့လုံနေုံနဲ့ဒါဆိုရင်နောက်ကဒီတုတ်ထက်ပို့ပြီးတော့ဒီထိုင်ဆိုင်ရှိတဲ့သူတယောက်ယောက်တာတက်လာတယ်ဆ
သူများပြောပြောပေါ့နော်ကိုကိုယ်တိုင်ကတော့အမြဲတမ်းဒီထွန်းစမ်းတဲ့နေမှာပဲအဆင်ပြေမယ်လို့တော့အမကတော့ယုံနေပြီးတော့အမကိုယ်တိုင်ကကြတော့အလုပ်ကိုဘယ်လိုမျိုးလုပ်တယ်လဲဆိုတော့ဘယ်လိုမျိုးလုပ်တယ်လဲဆိုတော့ဒီကိုစီကန်တင်းကျက်တဲ့ထဲမှာတော့ပါတယ်လို့ထင်တယ်အဲ့လိုမျိုးဒီတိတ်တိတ်ချာချာလုပ်တတ်တဲ့အကျင့်တော့ရှိတယ်ပေါ့နော်ဟိုဘယ်လိုကိုကအခုမှ beginner ပဲဖြစ် beginner ဖြစ်ခဲ့သည်ရှိတော့ပေါ့နော်ဘယ်လုပ်နေမှဖြစ် beginner ဖြစ်ခဲ့သည်ရှိတော့Foggy အတန်ပြောက်သွား Hello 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 ကြားရပြီလား Okay အတန်ပြောက်သွားလို့ပြန်ကြရပါပြီဟုတ်ကဲ့ပါထွက်သွားထင်တယ်ဟုတ်မဟုတ်ဟာဗာလဲမိုက်ကလည်းအခုတလောဘာဖြစ်နေရလဲမသိအော်တိုပိတ်အော်တိုပိတ်ဖြစ်နေဟုတ်လားMy ပြ at the ောway, my at the way, future not trade, my at the way. အမကကိုဆုံးဖြတ်ကိုပြန်ပြီးတော့သုံးသပ်ရမယ်ဆိုရင်တော့တည်တည်ချာချာလှုပ်တတ်တဲ့သူတွေမှာတော့ပါတယ်လို့တော့မြင်တာပေါ့နော်ကိုတိကျတည်ကြတဲ့သူမဟုတ်ဘူးလုံးဝကြီးတိကျတည်ကြတဲ့သူမဟုတ်ဘူးဆိုရင်တော့မှအမြဲတမ်းဒီပြန်ပြီးတော့စစ်ဆေးတတ်တဲ့သူတွေရောက်လို့တော့ထင်တယ်ပြီးတော့ဒီထိုင်နိုင်စွမ်းဆိုလို့ရှိရင်တော့အမတိတ်ပြီးတော့မရှိတယ်ပေါ့နော်ဒီထိုင်နိုင်စွမ်းတိတ်မရှိဘူးဆိုတာတည်းတစ်ခါတလေကြရင်အတွေးပေါက်တယ်တစ်ခါတလေကြရင်လည်းပြန်တွေးမိရပေါ့နော်ဟိုကိုယ့်ထက်ကြီးရဲ့သူပဲကြီးကြီးငယ်ရဲ့သူပဲကြီးကြီးသူတို့ပြန်သူတို့ပေးလာတဲ့အကြံဉာဏ်ရှိတော့သူတို့ဒီလိုလေးလောက်တာမဆိုးဘူးဒါပေမဲ့ငါလည်းသူတို့လိုမတွေးမိဘူးအဲ့လိုမျိုးပုံစံလေးတွေးမိတဲ့အခါပေါင်းတော့မနေဘူးပေါ့နော်တခါတလေကြရင်လည်းကိုတော့ဒီပြန်ပြီးတော့သုံးသပ်တဲ့နေရာမှာတော့အဲ့နေရာလေးတော့အားနေရလို့ထင်တယ်ဟိုတအားမတွေးနိုင်ဘူးပေါ့နော်တအားမတွေးနိုင်ဘူးလို့ထင်တယ်အဲ့ဒါပါပဲအဲ့ဒါပါပဲတခြားတော့မရှိပါဘူးတခါတလေတွေးတတ်တာဆိုသူကဘယ်လိုဒုက္ခတွေးတတ်တယ်ကိုအလုပ်အရန်စူးစမ်းပြီးတော့လုပ်တတ်တဲ့သူမျိုးလားဒါမှမဟုတ်ရင်အလုပ်စမတ်ကြကြနဲ့လုပ်တတ်တဲ့သူမျိုးလားခုထိတော့အလုပ်စူးစမ်းနေရတော့မှာပဲစမတ်ကြကြသူဖြစ်ဖို့ပေါ့နော်သူများလို့ကွာတင်မလားတကြောင်းထွက်တာနဲ့ဒေါ်လာ100 150ရအောင်လို့ရတဲ့သူတွေဖြစ်အောင်လို့အဲ့လိုမျိုးစမတ်ကြကြလေး trade စမတ်ကြတဲ့ trader တယောက်ဖြစ်အောင်လို့အခုချိန်မှာအငြင်းစင်လူရန်နေရပါတယ်စူးစမ်းပြီးတော့နေရနေရပါတယ်နာနဲ့နာနဲ့ဒါနဲ့ဘယ်သူတွေတရားရနေရလဲတချို့တွေပေါ့နော်ဟိုပတ်စံကိုကွာအိမ်ဈေးနဲ့ထည့်ပြီးတော့တွက်ဟိုဝင်ငွေတွေကိုအိမ်ဈေးနဲ့တောင်ထည့်တွက်ရအောင်မယ်သူတွေရှိတယ်မစီဖြစ်မယ်ထင်တယ်မစီစမကြတဲ့ trader ကြီးပေါ့ကွာတင်မလားစစ်ကဝလေးမတဟုတ်ကပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးအဲ့အိမ်ဈေးနဲ့ဆိုလို့မစီများပြောလိုက်သလားလို့ဒီရတော့တည့်ရတုံစင်းလာတာအအဲ့လိုလားအိမ်ဈေးနဲ့အကျွေးတွေမှတ်တာပါလို့ဟိုပေါင်းသွားတာမဟုတ်နှုတ်နှုတ်သွားတာဟာဒီနေ့ဘယ်လောက်ဆက်ပြီးပြီဆိုပြီးတော့ရဇာတဲမှာနှုတ်နှုတ်သွားတာပါပေါင်းသွားတာမဟုတ်ပါဘူး
要都买一楼个 B&B 协议拆翻表个，什么家家翻楼样楼，还没有一片了嘞，93年不呢？对，哎哎嘛嘞，哎嘛嘞，不挂没不呢？嗯。哎嘛嘞，表露一下没的，我还那什么个，不没有嘞是哦。trading 话，大概个9933呢，一样93表的 trader 呢，你这 trade 呢都掉呢，什么家家呗，谈下呢都的，买一个不呢？是咯，不没有。ပြောင်းလုံးလဲဆိုတာတော့ရွေးချယ်မှာပေါ့နှစ်ခုလုံးမှာကအကောင်စုတွေကတော့တွင်တွဲနေမှာပဲပေါ့နော်အကောင်စုတွေကတွင်တွဲနေမှာပဲsmart ဖြစ်လာတဲ့အချိန်မှာအကိုမှာဘာရပို့လာနိုင်လဲဆိုအချိန်အများကြီးပို့လာနိုင်တယ်ဘာလို့လဲဆိုအလုပ်တစ်ခုလုပ်တဲ့အချိန်မှာကွာပုံစံတူအလုပ်တစ်ခုပေါ့နော်ပုံစံတူအကြောင်းအရာတူအလုပ်တစ်ခုကိုနှစ်ယောက်အတူလုပ်ပြီဆိုရင်တော့ကျူးကျူးဆာဆာလုပ်တဲ့သူရဲ့ smart ကြကြလုပ်နိုင်တဲ့သူရဲ့နှစ်ခုရှင်လိုက်တဲ့အချိန်မှာကျူးကျူးဆာဆာလုပ်တဲ့သူကသူလမ်းကိုဒီလမ်းတိုင်းသွားတာဖြစ်တဲ့အတွက်နည်းနည်းလေးပို့ပြီးတော့ကြာလေးရှိတယ်။ smart ဖြစ်တဲ့သူကကြာပို့ပြီးတော့မြန်တယ်ပေါ့နော်။ဆိုတော့ smart ဖြစ်လာတယ်ဆိုတာလည်းတကယ်တော့ဒီကျူးကျူးဆာဆာသွားခဲ့တဲ့နောက်ကနေမှတဆင့် smart ဖြစ်လာပေါ့။ဒါပေမဲ့ကိုကိုယ်တိုင်လည်းပြောင်းလဲဖို့တော့လိုတာပေါ့နော်။တချို့ကြတော့အလုပ်ရန်ကျူးစားတယ်တကယ်မှန်တယ်အလုပ်ရန်ကျူးစားတယ်။ဒါပေမဲ့smart ဖြစ်မလားဘာကြောင့် smart ဖြစ်မလားလဲဆိုတာပြန်ပြီးတော့သုံးသပ်ဖို့တော့လိုမယ်ထင်တယ်။ကိုဒီရာတစ်ခုပေါ်မှာကျွမ်းကျင်မှုရှိနေပြီဆိုရင်ဘယ်လိုမျိုး smart ဖြစ်အောင်လုပ်မလဲဆိုတာကလည်းမိကုန်တစ်ခုဖြစ်မယ်လို့ထင်တယ်။ဆိုတော့ဖွားကြီး smart ဖြစ်အောင်ဘယ်လိုမျိုးလုပ်လို့ရှာမလဲ ဒီဟာတော့အမကဒီ bounce ကောက်တဲ့နေရာမှာပြောပြပေးမယ်ပေါ့နော်။အားဒါပေါ့ရတာပေါ့ bounce ကောက်တဲ့နေရာမှာလေဒီဝါဟာလုံးမှာအခုဆို what smart ဖြစ်မှာလေနော်ဒူတော်တော်ဟုတ်မင်းတကယ်လာမင်းအမလှုပ်တဲ့လုံမျိုးကျွန်တော်တို့မရဘူးဘာဖြစ်လို့မရရလဲခဏခဏလာမေးရဆိုရင်ကိုတကယ်လုံးလုံးလောက်လောက်ကြိုးစားပြီးပြီလားအဲ့လိုမျိုးပဲမေးချင်တာပေါ့နော်လုံးလုံးလောက်လောက်ကြိုးစားပြီးပြီဆိုမှလည်းဒီ smart ကြကြလူတစ်ယောက်ပြဖြစ်မှာပေါ့နော်ဒါပေမဲ့အမကိုယ်တိုင် smart ကြနေရလို့ပြောမှာမဟုတ်ဘူးနော်ဒါပေမဲ့ဒီအမထက်အများကြီးရသူတွေလည်းရှိကောင်းရှိမှာပါရှိလည်းရှိပါတယ်ဟို public မှာမပြောတာပဲရှိရပေါ့နော်အဲ့ဒါကြတော့ကိုကအမြဲတစေဒီ group တွေမှာ like ကောက်တယ်ပေါ့နော် like ကောက်တဲ့အချိန်ဆိုရင်ကိုကကြိုးကြိုးစားစားနဲ့ကောက်သူဆိုရှိရအခုတတိ silent ကောက်တာ silent ကောက်တာဆိုတကယ်ဆိုရင်မကောင်းဘူးဒီ public group တွေမှာကိုကစကားပြောပြီးတော့စကားပြောဆိုဆက်ဆက်နောက်နောက်ပြောလဲရတယ်ပေါ့နော်ဒါပေမဲ့တချို့ကျတော့စားနောက်တာမကြိုက်ဘူးဆိုရင်လည်းရှိရလေဒါကတော့ကိုရဲ့ဒီဟိုသုံးသပ်နိုင်စွမ်းပေါ့နော်တီထွင်နိုင်စွမ်းနဲ့လေကွာတယ်အဲတခါတလေဆိုခင်ခင်မင်းမင်းဖြစ်သွားပြီဆိုတို့လည်းတို့ရဲ့ group တွေမှာခေါ်ခြင်းနဲ့ private group တွေမှာခေါ်ခြင်းနဲ့အဲ့ဒီ admin နေစီမှာလေ private group မရှိဘူးဆိုတာတကယ်လို့လိန်တာတိလားတကယ်ဆိုတို့ခင်နေပြီဆိုရင်ဒီလိုကအတက်ပြပြအဟောင်းမဖြစ်တို့မြင်နေကြသူဆိုတို့ရဲ့ private group တွေမှာခေါ်မှာပဲလူတိုင်းစဉ်းစားတတ်တယ် public နဲ့ private နဲ့ဘယ်ဟာပိုရတယ်လဲလူတိုင်းစဉ်းစားတတ်တယ်လीနော်စဉ်းစားတတ်တယ်ဒါပေမဲ့လို့တို့လည်းမတည့်တဲ့သူတယောက်ကြီးကိုကွာဒီ private တစ်ခုမှာ invite ဖို့ဆိုတာစဉ်းစားရမှာပဲလीနော်ဒီ private ဆိုကနေကတို့တငယ်ချင်းလိုခင်နေသူမင်းနဲ့သူမှာခေါ်ကြတာလीခေါ်ကြရဆိုတဲ့ခါကျတော့ဒီကိုကကြိုးကြိုးစားစားကောက်တယ်အမျက်စိ active ဖြစ်တယ်ဆိုတဲ့သူတွေကိုပဲတို့လည်းမြင်နေမှာပဲလीနော်မြင်နေမှာဆိုတဲ့ခါကျတော့ကိုလုံးလုံးလောက်လောက်ကြိုးစားထားတယ်ဆိုရင်တည့်ရက်ဆိုရင်အောင်မြင်တဲ့သူတယောက်ဖြစ်မှာပါအခုကျွန်တော်တို့ဆိုလည်းအရင်တုန်းကဆိုဒီရိုးဒီကောက်တဲ့သူပဲ member ပဲကွာကောက်တဲ့သူပဲကျွန်တော်ဆိုနေရအစုံမှာကောက်တယ်ဟိုအင်ဒိုနီးရှားလည်းကောက်တယ်ဖိလစ်ပင်းလည်းကောက်တယ်ဒီနီပေါ်ဘက်လည်းကောက်တယ်ရုရှားလည်းကောက်တယ်အစုံအစုံဒီတူရကီတို့ကလည်းဆိုလည်းကောက်တယ်တရုတ်လည်းကောက်တယ်အိန္ဒိယလည်းကောက်တယ်အဲ့လိုမျိုးကောက်တာဟာလေအများကြီးရှိတဲ့အချိန်မှာဆိုရင်ကိုလည်းအမြဲတစေအတိတ်ဖြစ်တယ်ပြီးတော့လည်းသူတို့လိုပါလို့လည်းကူညီပေးတယ်အဲ့လိုမျိုးပုံစံမျိုးဆိုတဲ့ခါကျသူတို့ private ခေါ်တဲ့အချိန်ဆိုကိုယ်တတိယရလေနော်ကိုယ်တတိယရဆိုတဲ့ခါကျအဲ့နေဝင်ချင်လားဘာလို့မဝင်ရမှာလဲဟုတ်တယ်မလားကိုယ်လည်းအခွင့်အရေးရှိရလေအဲ့ဝင်မှာပေါ့အဲ့ဝင်မှာပေါ့ဝင်ရင်ဝင်နေကိုယ်အဲ့လို private တွေများသွားတဲ့အချိန်ဆိုကိုယ်လည်းဝင်ဝင်ကောင်းနေလေနော်အခုဆိုရင်အတင်လေးတော်တော်များများမေးတယ်အမကကျွန်တော်ဆိုရင်3-4လရှိပြီးကောက်တာဘာလို့မရတာလဲမေးတဲ့အချိန်ဆိုရင်ဒီနေရာမှာကွာတယ်လေနော်တို့တချို့ဆိုရင်ကျွန်တော်ရဲ့နောက်2လ3လနောက်မှာဝင်လာတဲ့သူရှိခုထိရှိသေးတယ်ဒါပေမဲ့သူတို့ဘယ်လောက်ရတယ်လဲကျွန်တော်မသိဘူးဒါပေမဲ့တေးကြတယ်ကျွန်တော်တော့တော့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့လည်း silent ကောက်တယ်လေနော် silent ကောက်တယ်ပြီးရခါကျတော့ကိုယ်လည်းရင်းနှီးမြှုပ်နှံမှုတစ်ခုတော့ပြန်လုပ်ရမှာပေါ့များများအဲ့ဘောင်းပြန်ချတာပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်တယ်ဆိုမှသူတို့လည်းကိုယ်ကိုခေါ်ကျင်ပါလေနော်တချို့ကကြတော့ဒီဟိုအယူသီးတံမယ်ဆိုရင်ဘယ်သူမှလည်းကိုယ်တိတ်မခေါ်ကျင်ကြဘူးလေဒါမျိုးတွေကလည်းကိုယ်ရဲ့တီထွင်နိုင်စွမ်းလို့ပဲအမကတော့မြင်နေအမကကြဘယ်လိုမျိုးစဉ်းစားရလဲဆိုရင်
ကိုလည်းပေးမှာသူတို့ဆရာလည်းရှိယူမှာအဲ့လိုပုံစံမျိုးကိုနည်းနည်းပေးဆိုသူတို့လည်းနည်းနည်းပြန်ပေးမှာပဲကိုများများပေးဆိုသူတို့လည်းများများပြန်ပေးမှာပဲလीเนาะအဲ့လိုမျိုးရေးဆိုတဲ့ခါကျတော့ဒါလည်းကိုရဲ့တီထွင်နိုင်စွမ်းနဲ့ပဲစိုင်းနေလို့အမတော့မြင်တယ်အခုတစ်ထိလည်း private group ကဒီဖွင့်နေဆိုလို့ရှင်သူတို့လည်းကိုကိုမမတ်ရရလာပြီးတော့ link ပေးရပါတော့အဲကိကိဒီမှာလာဝင်လဲအောင်ဆိုရင်ကိုလည်းတွားဝင်ဆိုရင်ဟိုကိုလည်းရတယ်လीเนาะဟိုကိုကတခါတပောက်ပဲပေးရဆိုရင်သူတို့က10ယောက်ရှိအဲ့ group ထဲမှာ10ယောက်ရှိဆို10ပောက်နောက်ထပ်9ပောက်စာကိုရရတယ်လीเนาะအဲ့လိုမျိုးတွေလည်းရှိတဲ့ခါကျဒါလည်းကိုတစ်ချိန်ကအလုပ်ကြိုးစားခဲ့တဲ့ဒီပုံစံတွေကြောင့်မလို့ပဲအခု smart ကြကြကောင်းနိုင်တာပေါ့နော်တခါတလေဆိုရင်သူများလဲ3-4လနေမှာဒေါ်လာလောက်ရတဲ့အချိန်ဆိုကိုရီးယားတရက်နှစ်ရက်ဆိုရသွားပြီအဲ့ဒေါ်လာဟုတ်တယ်အဲ့လိုလဲကွာတယ်လीနော်အဲ့ကြတော့အမစဉ်းစားဆိုရင်စမတ်ကြရတူတယောက်ဖြစ်လာဖို့ဆိုလို့ရင်အယုံဆုံးကြိုးစားရမှာပြီးတော့ဒီနေ့ဘယ်မှာလဲဘာတွေဘာတွေရှိတယ်လဲကိုလေးလာမှုလဲအကောင်းအမလို့တော့အမကတော့အမြင်နေပေါ့နော်အဲဒါကတော့ဒီထဲမှာဟိုဘော့စ်ကောက်တဲ့သူတော်တော်များများရှိရဲ့လို့အမအမြင်လို့ပြောပြပေးရပေါ့နော်ဒါပါပဲအဓိကတော့စူးစမ်းတဲ့အဆင့်ကတော့လူတိုင်းကတော့ဖြတ်ကိုဖြတ်မှာပဲပေါ့နော်။ဘယ်နေပင်မှာပဲဖြစ်ဖြစ်ချက်ချင်းစမတ်ဖြစ်ဖို့တက်အယုံဆုံးစူးစမ်းတဲ့အဆင့်တစ်ခုကတော့ရှိကြမှာပါပဲ။ဒါပေမဲ့အများတန်းစူးစမ်းနေုံနဲ့တော့မပြီးဘူးပေါ့နော်။စမတ်ဘက်ကိုကူးမှာတော့ရမယ်။စမတ်ဘက်ရောက်သွား။ဘာလို့လဲဆိုတော့စူးစမ်းတောက်လျှောက်စူးစမ်းလာတဲ့သူတယောက်ဝါဟဖြစ်လာတဲ့သူတယောက်ကစမတ်ဖြစ်သွားတဲ့အချိန်မှာလည်းသိကြတယ်သူစူးစမ်းတဲ့အချိန်လေးပါလာတဲ့အတွက်သိကြပေါ့သူဆက်ပြီးတော့စမတ်ကြကြနဲ့ပို့ပြီးတော့စူးစမ်းလောက်ဆောင်နိုင်သွားမှာပေါ့နော်။ဥပမာဖွားကိရှိပါတယ်သူပါလေဟိုဘော့စ်ကောက်တဲ့အချိန်မှာလေဒီကုတ်တွေကိုယူတဲ့အချိန်မှာကွာတချို့ဆိုရင် Telegram နဲ့ကုတ်ကို copy ကူးတယ်။ copy သွားရင်home နဲ့ထွက်ပြီးသွားရင် Binance Day ကိုတစ်ခေါက်ဝင်ဝင်ပြီးသွားရင် Binance Day ကနေဘောက်ကိုတဆင့်ဆက်သွားအဲ့လို assist ဆင့်သွားရတာမျိုးပေါ့နော်။ပထမပိုင်းမသိတဲ့အချိန်မှာတော့ဒါတွေကကျိုးစားတာလောက်ရတာမျိုးတွေဥမာသူများတဲ့လူကောက်ရတဲ့အချိန်မျိုးတွေမှာနောက်ကျသွားတာမျိုးတွေဖြစ်နိုင်တာပေါ့နော်ဒါပေမဲ့နည်းနည်း smart ဖြစ်လာတဲ့အချိန်မှာတချို့ tools လေးတွေကလည်းလိုအပ်လာတယ်ဥပမာဒီ screen ကို pop up လုပ်ပြီးတော့နှစ်ခုလေ screen ကျိုးရဲ့ screen ထားတုံးတာမျိုးတွေဟုတ်တယ်မလား floating mode floating mode floating phone ကို floating mode နဲ့ထားပြီးတော့ကောက်နေတယ်ပေါ့နော်ဟုတ်တယ်ဒါလည်း smart ဖြစ်လာပေါ့နော်တကယ်တော့ smart ဖြစ်လာဖို့ဆိုတာလည်းဒါတဖြည်းဖြည်းနဲ့မှပြောင်းလဲလာကြတာပဲဟုတ်တယ်မလားကိုယ့်ရဲ့အလုပ်ကိုပို့ပြီးတော့ smart ဖြစ်လာဖို့အတွက်လိုအပ်တဲ့ tools တွေကိုဘယ်လိုမျိုးသုံးရမလဲဆိုတာကလည်းသိထားဖို့လိုအပ်တာပေါ့ဒီတစ်ချက်ကလည်းအရေးကြီးမယ်တဲ့အဲ့တော့ smart ဖြစ်လာဖို့ဆိုရင်ဟုတ်တယ်ပြီးတော့ live ကိုတင်ရတဲ့နားတက်တာလေ live ကြည့်ရလေးလည်းပြောပြလိုက်ပါဟုတ်တယ် live ကြည့်ရလေးအဲ့လိုပဲပေါ့နော်ဟိုအရင်တော့ဒါဟို live ကြည့်ထိုင်ကြည့်နေအောင်လည်းမရဘူးเนาะ Q&A တွေမေးတဲ့အချိန်မှာအဝင်ပြီးတော့ပြန်ထွက်တာမျိုးတွေအကွက်ကလေးရှိရယ်ပေါ့နော်အကွက်ကလေးဆက်ရဟုတ်တယ်အကွက်ကလေးဆက်ရတယ်အဲ့တော့အဲ့ဒါတွေကလည်းတကယ်တော့ smart bag ကိုရောက်လာပါပေါ့နော်အဲ့တော့ဒီပါဆက်ပြီးတော့ပြောချင်တာပါလဲဆိုတော့ smart ဖြစ်ဖို့အတွက်ဆိုရင်ဒီ smart ဖြစ်ဖို့အတွက်လိုအပ်တဲ့ tools တွေကိုသုံးတတ်ဖို့လည်းလိုတယ်အဲဒီ tools တွေကိုသုံးဖို့ဆိုရင်ဥပမာအနေနဲ့ပြောရင်ဒါကခုနက box ကောက်တာနဲ့ပြောပါပေါ့နော် box ကောက်တဲ့ဆိုရင် floating mode ဖွင့်ပြီးတော့ကောက်တာမျိုးတွေရှိရယ်အဲဒါတပိုင်းပေါ့နော်အဲ့တော့နောက်ထပ်တပိုင်းမှဆိုရင်လည်းတခြားနယ်ပယ်တွေမှာဆိုလည်းအဲ့ဒီလိုပဲအဲဘာတွေရှိမလဲဆိုတော့ကျွန်တော်ထားပါတော့ဗျာဗီဒီယို edit လုပ်မယ်ဗီဒီယို edit လုပ်တဲ့အချိန်မှာသုံးရတဲ့ mouse ကကိုယ့်ရဲ့ပုံမှန်သုံးနေကြရိုးရိုးသားမှန် mouse နဲ့အခုဒီထက်မှာဗီဒီယို editor တကယ်ဆရာကြီးတယောက်ပါတယ်ပေါ့နော်အဲ့အဲ့တယောက်ကိုအခုတစ်ခါခေါ်မှမလို့ဒါလေးနည်းနည်းစကားဆတာပါဆိုတော့အခုဗီဒီယို edit လုပ်တဲ့အချိန်မှာသူကင်နေတဲ့ mouse ဆိုရင်ဘယ်လိုမျိုးလဲဆိုတော့ Logitech ကင်ထားတယ် Logitech မှာပါတဲ့ mouse နဲ့ UU mouse နဲ့နှစ်ခုရှင်တဲ့အချိန်မှာဘယ်ဟာကပို့ပြီးတော့ smart ကျနိုင်လဲပေါ့နော်ကျိုးတော့ကြိုးစားရခြင်းအတူတူဆိုရင်တော့ဘယ်ဟာကပို့ပြီးတော့ smart ကျလုံနိုင်လဲဆိုတာကိုဆက်ပြီးတော့ကျွန်တော်တို့အတွေ့အကြုံလေးမေးကြည့်ရအောင် Berry မင်္ဂလာပါ Hello Hello မင်္ဂလာပါ Berry မင်္ဂလာပါဆိုတော့အရင်ဆုံး mouse အကြောင်းလေးနဲ့စမယ်ပေါ့နော် mouse အကြောင်းလေးနဲ့စမယ်ဆိုတော့ကြိုးစားတဲ့သူချင်းအတူတူဆိုရင်တော့ဗောနော smart ကြလုံးနိုင်တဲ့သူနဲ့ပုံမှန်လူနဲ့ဒီအလုပ်ကိုပဲကြိုးစားနေရဆိုတဲ့သူနဲ့မှာဒီ tools လေးတွေသုံးတတ်တာမသုံးတတ်တာလဲကွာမယ်ထင်တယ်အဲ့တော့အခုဆိုရင်သုံးနေတဲ့ mouse ကဘာလဲဟွာလေခဏနေဦးမေးသွားရင်ဟွာလေဘာလဲဘာလဲ Logitech Logitech ကတော့တည်တယ်
MS ပြီးတော့ MS Master 3S S MS တော့မပါဘူး Master U 3S3S အဲ့တော့ဘယ်လိုမျိုးกว่าလဲအဲ UU mouse နဲ့ပေါ့နော်ဘယ်လိုမျိုးกว่าလဲဆိုတော့အဲ့လိုမျိုးပေါ့နော်ဗီဒီယို edit လုပ်တဲ့အခါမှာသူကအဲ့လိုမျိုး horizontal vertical လို့ရွှေ့တဲ့အခါမှာအဲ့လိုသူကခွေးခွေးကနှစ်ခုပါလာဆိုတော့ဟိုဘေးတိုက်လည်းရွှေ့လို့ရတယ်ပေါ့နော်ဘေးတိုက်ဟို UU mouse ဆိုရင်ဘေးတိုက်ကဘယ်လိုရွှေ့မလဲဆိုတော့ဥမာကီးတစ်ခုနဲ့ရွှေ့ရွှေ့ဒါမှမဟုတ် UU click နေပြီးရွှေ့ရွှေ့ပေါ့ဟိုကုတ္တရာကျတော့ဘေးတိုက်လည်းဝီးတစ်ခုပါလာဆိုတော့အဲ့လိုမျိုးအရှိတ်ကိုသွားကျင်တယ်အမြင်သွားလို့ရတယ်ပေါ့နော်ပြီးတော့ခလုတ်တရာလည်းအဲ1ခု2ခု3ခု4ခု5ခု5ခုလောက်ပါလာဆိုတော့ဟိုကိုကကိုဟို format ချပြီးတော့တည်ရမလားဘေးအောင်နှိမ့်တိုင်းဘေးအောင်ဖြတ်မယ်လို့ပါလို့ဘယ်နဲ့ပုံမြန်သွားတာပေါ့သူများ10မိနစ်အဲသူများဟိုမှာ10မိနစ်လောက်ဖြစ်ပါသူများ5မိနစ်လောက်ကြာရင်ကိုက3မိနစ်လောက်နဲ့ပြီးမှာပေါ့အဲ့လိုမျိုးပြောမယ်ဆိုရင် smart ဖြစ်လာတယ်လို့ပြောလို့ရတာပေါ့နော်အာဒီ mouse တစ်ခုနဲ့တည်းတော်တော်ကြီးမြန်မြန်လှုပ်လို့ရလာတာမျိုးတွေရှိတယ်ဟုတ်တယ်ဆိုတော့ကိုယ်အနေနဲ့ရောဘယ်လိုမျိုးလူစားမျိုးလဲအာအလုပ်ကိုစူးစမ်းတတ်တဲ့သူတယောက်လားဒါမှမဟုတ်ဆိုရင်အလုပ်ကို smart ချက်ချလှုပ်တတ်တဲ့သူတယောက်လားဟိုဘယ်လိုမျိုးလဲဆိုတော့ဟိုစမကြကြဖြစ်အောင်လုပ်ဖို့အတွက်အရင်ဆုံးအလုပ်စူးစမ်းမှရမှာပေါ့နော်အဲအခုအဲ့လိုမျိုးဗီဒီယို edit နေပါရေးစလုပ်တော့လည်းအခုလိုမျိုးတည့်ရမလား keyword တွေပါရေးဆိုရင်တည့်ရ shortcut key တွေပါရေးဆိုအရင်မြန်နေအဲအဲ့လိုမျိုးမတည့်ခင်ကဆိုရင်အဲ့ဒါတွေလေ့လာရတယ်အဲအတွက်ဆိုရင် wallpaper ပေါ့အခုကအဲ့ဒါတွေတည်သွားတော့ wallpaper ပေါ့ wallpaper ဖြစ်ဖို့အတွက်wallpaper အရင်ဆုံးဖြစ်အောင်လုပ်ရမှာပေါ့နော်အားပြီးမှအခုအချိန်ဘယ်လိုအဓိကတော့အချိန်အရင်မကုန်မင်းနဲ့လူလဲတက်တာတယ်မြန်မြန်လဲလုပ်ပြီးတယ်အဲ့ဒါကို what's map လို့ခေါ်တာပေါ့ဟိုဘာမှစမ်းမသိခင်တော့သိရမလားဟိုအချိန်ဟို shortcut key ပိုင်းမသိတော့တော့ဟိုအချိန်ကြာတော့ဗျာတနားကြီးနှစ်နားကြီးအဲ့လိုမျိုးကြာသွားတာပေါ့ဟိုနောက်ပိုင်းကျွမ်းလာတဲ့ခါကျရင်ဖြည်းဖြည်းချင်းတော့လေ့ကျင့်ယူရတာပဲလေဟုတ်တယ်เนาะအဲ့ဒီ shortcut key တွေကလည်းတကယ်တော်တော်သုံးဝင်နေတယ်မှာပါတယ်ဆိုတော့ဒီ shortcut key ကိုသိဖို့ဆိုတာကအလွတ်ထိုင်ချက်နေလို့လည်းအဆင်မပြေဘူးနေเนาะဟုတ်တယ်တကယ်ဟိုကပ်ပြောတဲ့သူတရားရှိရဟာက shortcut key အကုန်လုံးအလွတ်ထိုင်ချက်ပြစ်လိုက်မယ်ဆိုတာမျိုးလေဆိုတော့လုံရင်းထဲမှာတချို့ဟာလေးတွေကသိလာပါဘောနော်လုံရင်းထဲမှာ shortcut key ကမှတ်မိလာတာကိုယ်နောက်ထဲမှာတချို့ဟာလေးဆိုဥပမာဘာလို့ရှိနေလို့တွေးလိုက်တာ ਨੇ shortcut key ကို auto နှိပ်ပြီးသားပုံစံမျိုးတွေကအစားအလွယ်ပဲပြောမယ်လူတိုင်းသိတဲ့ shortcut key တွေပေါ့နော်copy ယူခြင်းနဲ့ဆိုရင် control c command c ဒါတွေပေါ့နော်ဥပမာတစ်ခုခုမှာလောက်လိုက်မိလို့ရှေ့တစ်ခုပြန်မယ်ဆိုရင် control z ကိုနှိပ်တဲ့ပုံစံမျိုးဒါဆိုလက်က auto ရောက်တာပေါ့နော်ဘာမှဟိုခေါင်းကအရင်ကြီးစဉ်းစားနေရမှာမဟုတ်တော့ဘူးလေ control z ကိုနှိပ်လိုက်တယ်ဆိုရင်ငကုံဘူလာအတိုင်းဘာဆိုပြန်ရောက်သွားတာမျိုးဒါတွေကအစပေါ့နော်ဖြည်းဖြည်းချင်းသုံးရင်းသုံးရင်းနဲ့မှသိလာကြတာပေါ့ချက်ချင်းကြီးတော့ကွာဒီဘယ်သူမှတော့ဒီ shortcut key ကြီးကိုဟိုဘယ်လောက်နေရာတိုင်းမှာ shortcut key ကတစ်ခုနဲ့တစ်ခုကလည်းမတူဘူးလေနော်မတူဘူးဆိုတော့တုံးတဲ့ application မှာမတူပြီးတော့လဲကွာသွားတယ်အခြေခံ shortcut key ကြီးရှိပေမဲ့တချို့ shortcut key ကြီးကြတော့လဲကိုထားတဲ့အပေါ်မတူပြီးတော့ကွာသွားတာမျိုးလည်းရှိတယ်ဆိုတော့တုံးရင်တုံးရင်နဲ့မှာပဲသိလာတာပေါ့အဓိကကတော့စူးစမ်းခဲ့လို့လို့ပဲပြောရမှာထင်ပါတယ်ပေါ့ဟောဟာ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 လောက်ခဲ့တဲ့အတွက်တဖြည်းဖြည်းနဲ့ smart ဖြစ်လာတာပေါ့နော်အကောင်လုံးကလည်း smart ဖြစ်ရှင်လို့ပဲဟောဟာလုံနေကြပါပဲဒါပါဒါပေါ့အဓိကက smart ဖြစ်ဖို့အရေးကိုလောဆယ်မှာစူးစမ်းနေကြတာပေါ့နော်တဲ့အဲ့ဒီမှာ Tuesday ရဲ့အသုံးဝင်မှုတွေပေါ့နော်ဒါကဆက်ဆက်သွားလို့မလို့အဲ့ဒီလို Tuesday ရဲ့အသုံးဝင်မှုတွေကလည်းတော်တော်လေးအခုနောက်ပိုင်းမှာအရေးပါတဲ့အနေအထားတစ်ခုကိုရှောက်လာပြီးလည်းပြောရမှာပေါ့နော်ဥပမာတပုံတပုံ edit မယ်ဆိုရင်တော့ကွာအရင်လိုအရင်ခက်ခဲတဲ့အနေထားမဟုတ်တော့သိလားဟုတ်တယ်အရင်တော့ဆိုရင်ကွာဟိုထားပါတော့ background ကကို background မှာရှိတဲ့အရာလေးတစ်ခုကိုဖြတ်ထုတ်ခြင်းနဲ့ပုံလေးပဲထွက်လာခြင်းနဲ့ဆိုရင်တော့ဟိုခက်ခဲလောက်ခဲကြရတာလေနော်pants 2တွေနဲ့လေ slide tv pants 2တွေနဲ့ slide tv ဟုတ်တယ်အခုကအဲ့လောက်ကြီးလုံးစရအောင်လို့တော့ကလေးတစ်ချက်နေပြီးတော့ background ရောမှုဆိုရင်ကိုကကိုပန်တူးစ်နဲ့ဆိုရထပ်တော့ပိုကောင်းမဲ့တင်တယ်ဟုတ်တယ်ညံလာပါနော်ဟုတ်တယ်ဟုတ်တယ်ဟိုဘယ်လိုပြောမလဲဆိုပို့ပြီးတော့လောကကြရတာတွေပို့မြန်လာရပါနော်အဲ့တော့အဲ့ဒီလောကကြရတာတွေပို့မြန်လာဖို့
ဘယ်လိုပြောမလဲစမကြရတူတယောက်ဖြစ်လာဖို့အတွက်ဆိုရင်လည်းစဉ်းစားမပြတ်လေ့လာနေဖို့တော့လိုတာပေါ့နော်ကိုယ်ကိုယ်တိုင်ကကြိုးစားပြီးတော့လေ့လာနေတဲ့တူတယောက်ဖြစ်ဖို့တော့လိုမယ်ထင်တယ်ဒါပေါ့ဒါပေါ့ဆိုတော့နောက်တစ်ခုထပ်မပြောမယ်ဒါဘယ်လိုပေါ့နော်တခုအလုပ်တစ်ခုလုပ်ဖို့အတွက်အချိန်အများကြီးယူရတတ်တဲ့သူမျိုးလားဒါမှမဟုတ်ဘူးဆိုရင်အချိန်နည်းနည်းနဲ့အလိုမျိုးမျိုးဆက်ဆံလုပ်တတ်တဲ့သူမျိုးလားဒါမေကောဟိုအားထဲမှာ announcement နဲ့မှာပါတယ်မေကောမှာအဲ့ဒါကြာဟိုလိုမျိုးပါဟိုကိုကျွမ်းနေတဲ့အရာဆိုရင်တော့ဟိုတော့လွယ်တယ်ပေါ့နော်ဥမာတခုခုပြန်ရတခုခုအသက်လေးလာဆိုရင်လည်းနည်းနည်းတော့ကြာနိုင်တယ်ပေါ့နည်းနည်းဝဟဖြစ်မှာပေါ့အဲ့ဒါပါပဲဟုတ်တယ်မလားဒါပါဒါပါအဲ့တော့ဟိုပေါ်ဘယ်လိုပြောမလဲကိုယ့်ရဲ့ကျွမ်းကျင်မှုပုံမှာအများကြီးမူတည်မယ်လို့ပြောချင်တာပေါ့ဟုတ်တယ်အဲ့ဆိုရင်ကိုယ့်ကျွမ်းကျင်တဲ့အရာမျိုးဆိုရင်အချိန်မြင်မြန်နဲ့အချိန်မြင်မြန်ဆက်ဆံနဲ့အလုပ်ပြီးအောင်လုပ်လို့ရရပါနော်ဟုတ်တယ်ပြီးတော့အအဲ့ချိန်လနိဲ့ုနဲ့အလုပ်ကိုမြင်မြန်ဆက်ဆံပြီးအောင်အဲ့လိုပြောမှာဟုတ်တယ်အဲ့ကကိုမကျွမ်းကျင်တဲ့အရာတစ်ခုဆိုရင်ဒါဟိုကိုမကျွမ်းကျင်တဲ့နေပယ်ဆိုရင်တော့ပေါ့နော်ကွာကျိုးစားစားလုပ်လိုက်တယ်ဝဟလုပ်လိုက်တယ်ဆိုရင်နောက်ပိုင်းမှာ smart ဖြစ်သွားမှာပဲလေဟုတ်တယ်မလားဟုတ်တယ်အဲ့ဒါလည်းလိုအပ်တာပေါ့နော်ဟုတ်တယ်ပြောပါပြီးတော့အဲ့ဆိုပြီးရက်သွားဟာလုံနေတော့လုံနေတဲ့အချိန်မှာလည်းမသိရမလားအဲ့လိုမျိုးဟို short cut လိုမျိုးလေးနဲ့အဲ့လိုဖြတ်ထုံးညံလေးတောင်းရင်လည်းလွယ်ကူနိုင်တယ်ဘောဒါပေါ့အဲ့ဒီမှာလည်းဖြတ်ထုံးညံသုံးမှုဆိုတာလည်းကိုယ်ကိုယ်တိုင်ကအဲ့လိုလွတ်လပ်လပ်တွေးခေါ်ပြီးတော့ပေါ့နော်လွတ်လပ်ဆိုတာတွေးခေါ်ပြီးဆိုတာတကယ်တော့အဲ့လိုတွေးနိုင်တဲ့သူတယောက်စမ်းသစ်တီထွင်ရတာကိုကြိုက်တဲ့သူတယောက်တော့ဖြစ်ဖို့လိုတာပေါ့စာအုပ်ကြီးအတိုင်းသွားနေတော့အဆင်မပြေဘူးပေါ့နော်ဒါခုပပေါေ့ါ်ကြမှာအဲ့လိုစာအုပ်ကြီးတိုင်းသွားတဲ့သူမျိုးတွေ့ဘူးလားတွေ့ဘူးရဲ့ရှိပါတယ်စာအုပ်ကြီးတိုင်းသွားရင်ဘာဖြစ်သွားမလဲစာအုပ်ကြီးတိုင်းဖြစ်သွားမှာပေါ့အောက်ကြီးတယ်စာကြီးရရောက်တော့ဟုတ်တယ်စာအုပ်ထဲတိုင်းဖြစ်သွားစာအုပ်ထဲအတိုင်းဖြစ်သွားဆိုအဲ့ဒါလည်းအရေးကြီးပါနော်စာအုပ်ကြီးတိုင်းအများစုကတော်တော်အများစုပါနော်စာအုပ်ကြီးတိုင်းသွားကြတယ်များစာအုပ်ကြီးတိုင်းသွားရဆိုတာကျွန်တော်မြန်မာပြည်ရဲ့စနစ်တစ်ခုကြောင့်လည်းဒီလိုသွားကြရတာလို့ထင်တယ်အများစုမြန်မာအများစုကစာအုပ်ကြီးတိုင်းသွားကြအများရပါနော်ပါလဲဆိုတော့အသက်ဒီလောက်ကနေဒီလောက်ဆိုရင်အခြေခံပညာပြီးရမယ်ဒီလောက်ကနေဒီလောက်ဆိုရင်ဘွဲရပြီးရမယ်အဲဒါမျိုးတွေပေါ့နော်ပြီးသွားပြီဆိုရင်အလုပ်တစ်ခုရရမယ်အလုပ်တစ်ခုရပြီပြီဆိုရင်အဲ့ဒီအလုပ်တစ်ခုကနောက်ဆုံးအစိုးရဝန်ထမ်းဖြစ်ရမယ်အစိုးရဝန်ထမ်းနေမှာတဆင့်ပင်စင်ယူပြီးပင်စင်လေးနဲ့နေမယ်ဆိုပြီးတော့သွားကြတာများတယ်ပေါ့နော်အလုပ်တော့ကြိုးစားကြတယ်ကွာဒါပေမဲ့သူတို့သွားနေတဲ့ပုံစံတွေဒီသွားတဲ့လမ်းတစ်လျှောက်မှာဘယ်လိုမျိုး smart ဖြစ်အောင်လုပ်မလဲဆိုတဲ့အစီအစဉ်တွေပါမသွားတော့အဲ့မှာလူတွေကနောက်ဆုံးအဆုံးဖြတ်မှာကွာသွားလေးရှိကြတယ်ဘယ်လိုလဲဆိုတော့အခုကိုရီးယားမြန်မာပြည်ကရုံပိုင်းဆိုင်ရာ system အနေနဲ့ပဲရှင်ကြည့်ကြပါဘောနော်ဟိုလေယာဉ်စာအုပ်ကြီးနဲ့ပဲသွားကြတော့လေဟုတ်တယ်မလားဟုတ်တယ်လေယာဉ်စာအုပ်ကြီးနဲ့ပဲသွားကြတော့စာအုပ်ကြီးနဲ့ပဲတစ်ခုခုဆိုရင်စာအုပ်ကြီးနဲ့နောက်ဆုံးအစည်းအဝေးဖိတ်တဲ့စာဆိုရင်တော့အစည်းအဝေးဖိတ်စာဆိုရင်တော့စာရွက်ကြီးနဲ့မိတ္တူကို copy ပွားပြီးတော့ပို့တဲ့ပုံစံမျိုးတွေပဲရှိတာလေဟုတ်တယ်မလားအများစုပေါ့နော်အများစုကဒီလိုပုံစံမျိုးတွေနဲ့ပဲသွားကြတာများတယ်အဲ့တဖြည်းဖြည်းနဲ့ smart bag ကိုကုပြောင်းလာဖို့တော့လိုတာပေါ့ smart bag ကိုကုပြောင်းလာတယ်ဆိုမှဟို Perry မှတ်မိလားဟိုတလောတော့ကလေ Microsoft ကဘာဖြစ်တာလဲ error တစ်ခုတက်တာလေอ๋อ Windows ว่า Windows นี่ก็เปียกว่าจ๋าแล้วWindows นี่เปียกอ่ะ Windows တော့မဟုတ်ဘူးเนาะ Windows ရဲ့ကုမ္ပဏီခွဲတခုနာမည်မေးသွားပြီဘာလဲမသိဘူးကြာသွားတော့အဲ့မှာဘာပြန်တာသွားလဲဆိုတော့ smart ဖြစ်ပါတယ်ဆိုရင်လူတွေပြန်လစ်သွားတဲ့အချိန်ပေါ့နော်ဟုတ်တယ်ဆောက်ကြ smart ည့်ဖြစ်တပါါပတါယ်ဆိုဟုတ်တယ်စာအုပ်သမားတွေကအဲ့ချိန်မှာပြန်တာသွားတာအဲ့လိုလေးတွေတော့ရှိရပါတော့ smart ဖြစ်လွန်ပြီးတော့ Tuesday အသုံးလွန်ပြီးတော့ smart ဖြစ်လွန်သွားရင်လည်းနည်းနည်ဟးုတ်လတေယ်းဘယ်လိုပြောမလဲ error လေးတွေပါရင်ပါသွားတော့ပေါ့ဒါမျိုးလေးတော့ရှိမှာပေါ့ဒီပါကလူထဲမှာပြောထားတယ် Logitech mouse ကိုသွားကြည့်ရတဲ့၄သိန်းချော်တဲ့ဟုတ်ပါရဲ့ Admin Berry အဲ့ဒါဝယ်ပြီးတော့ဖြုတ်နေတာပါ
တော့ဒီကလေးကြောက်လေအဲထားအာအဲ့ကြာပါပြီနော်ကြာပါပြီဆိုပေမဲ့ကကြာပါပြီဆိုရင်တော့မှပြန်တွက်ကြည့်လိုက်ရဲ့အဲ့ဒီပေးခဲ့ရတဲ့ mouse နဲ့မကောက်တစ်ဖက်မှာပြန်ရလိုက်တဲ့ဟာတွေကပြန်တွက်ခြင်းဟုတ်တယ်မလား ဟုတ်ပါဟိုတန်တယ်လို့ယူဆလားမတန်ဘူးလို့ယူဆလားအဲ့ဒီ mouse နဲ့ပတ်သက်ပြီးတော့မဆိုးပါဘူးတန်ပါတယ်ကိုကြိုက်တော့တန်တာပေါ့မကြိုက်တော့မတန်ဘူးဘောအလုံးလုံးတဲ့နေရာဝယ်ပြန်စဉ်းစားကြည့်လိုက်အကယ်၍သာကိုကအဲ့ဒီနေရာမှာအဲ့ဒီ mouse နဲ့မဟုတ်ဘဲနဲ့တခြားရိုးရိုး mouse လေးနဲ့အဲထားกว่าအဲ left right click ပါမယ်အဲ scroll wheel တစ်ခုပါမယ်ဒီလို mouse နဲ့အခု mouse နဲ့ရှင်လောက်ရတဲ့အချိန်မှာအဲကိုပေးဆက်ခဲ့ရတဲ့အချိန်နေနောက်ဆုံးပို့ပြီးတော့မြန်ဆန်မှုတွေကိုပြန်ရှင်လိုက်တဲ့အချိန်မှာတန်တယ်လို့ခံစားရလားတန်ပါတယ်အဲ့လိုမျိုးဆိုအဲဒါပြောရလေအဓိကအဲ့ဒါပဲအဲ့ဒီလိုပြန်တွက်ကြည့်ရတဲ့အချိန်မှာကိုပေးလိုက်ရတာနဲ့ကိုပြန်ရတာနဲ့ကတန်ဖို့တော့လိုအပ်တာပေါ့ဒါပေါ့ဒီပါဆိုတော့ကျေးဇူးပါဘယ်ရီအခုလိုဝင်မြောက်ပြရတော့ဆိုတော့နောက်ထပ်ဆူပါဟိုစတယောက်ကိုဆက်သွားမယ်ပေါ့နော်နောက်ထပ် host တယောက်ကိုဆက်သွားမယ်ဆိုတော့နောက်ထပ် host တယောက်ကတော့ Terry ဖြစ်ပါတယ် Terry မင်္ဂလာပါမင်္ဂလာပါအာအိုင်ဝါစာတိုင်းပဲပေါ့နော်အချက်မှမျက်မှန်ပါတော့ဒီကအကြီးရဲ့အချက်မှမျက်မှန်ပါမပါတော့မသိဘူး Terry ကတော့မျက်မှန်ပါသွားပါပြီအကျိုးရေးထားတာညမှာပါပါပါပဲ။အဲ့ကြောင့်ဖြစ်သွားပြီပေါ့နော်။အာမကြောင်ဘိုင်းဝင်ဖြစ်သွားပါပဲ။အဝဲခမ်းပါ။အဲ့တော့အဲ Terry အတန်းပြန်ပြီးတော့ဝင်နေတယ်အတန်းပြန်ဝင်နေ။အော်ခဏလေးပါကိုခု။ဟောဝင်သေးလားဗျ။ Hello Hello ဝင်သေးလားကိုအဝင်သေးတယ်နည်းနည်းဝင်သေးတယ်ဟိုဥစ္စာပြန်လာလာဒီဘက်ခန်းနဲ့ဟိုလာပို့ရပေးမယ်နှစ်ချက်ပေးမယ် Hello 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 နှစ်ချက်ပါတယ်အခုကနှစ်ချက်နဲ့ပြောနေရမယ်ဖုန်းနဲ့ပြောနေအောင်လို့လားမသိဘူး Hello Hello ဝင်သေးလား Hello Hello မဟုတ်ဝင်နေဝင်နေအခုအပြန်ဝင်နေအပြန်ဝင်နေအခုဝင်နေအကြောင်ဒီဘက်ခန်းနဲ့ဟိုလာပါဆိုလာလာလို့ပြောတာအေးတဲ့နေပြီတော့လမ်းပြောင်းနေလုံးချပါအောင်โอเคလာဒီကနေလာကြလားအဲ့ရနေထွက်ခက်လာဘယ်ခံမဲ့သွားလိုက်တော့ဘယ်ဟယ်လိုဟယ်လိုဝင်လေးလားကိုကိုဟယ်လိုဟယ်လိုhello hello ဝင်သေးလား hello အဲခဏလေးစမ်းနေရမလို့ခဏလေးပါလို့ hello hello okay okay ရပြီရပြီအဲ့မရဘူးပြန်ဝင်နေမဟုတ်ဖုန်းကဖြစ်နေရလို့အဲ့ဒါဖုန်းကဖြစ်နေရအဲ့ဒါနေလက်တော့နေချိုင်းနေပဲခဏစဖုန်းနှုတ်ပြလိုက်ဖုန်းနှုတ်ပြလိုက်အဲ့ဒီအဘေးဦးရလေအခုမှမဟုတ်ဘောတော့အဲ့ meeting လုပ်တဲ့အချိန်ကလည်းအဲ့ echo ရဝင်နေအခုတိဘယ်လိုဖြစ်နေလဲမသိအဲ့ဒီဝင်မပြီးဆိုလို့မလို့ဘုရားသူကအရန်ခေါ်နေရတယ်အရန်ခေါ်တာမဟုတ်ဘူးကျွန်တော်ပြောနေတာကအဲ့ဒီစတူဒီယိုခန်းထဲမှာထိုင်ပြောနေတာအဲကြောင့်သူတို့စတူဒီယိုခန်းထဲခေါ်ပြီးတော့စတူဒီယိုခန်းထဲနေလာပြောလို့ပြောတာဒီအကောင်ကနေလာပြောလို့ပြောတာအဲ့တော့ခက်ခက်ခဲနဲ့ကွန်ပျူတာတောက်ဖွင့်အောင်ခဲ့တဲ့အခုပဲဝါဟာနဲ့ဝါစမတ်ကိုပြောနေတာကိုစမက်ကြကြမလို့ဟုတ်ခက်ခက်ခဲအစင်အောင်တောက်ပြီးတော့အဲ့လက်တော့ယူဖွင့်တဆင်းချင်းစီဆက်လုံးအောင်ဒါလက်တွေ့ပြတာပါကျွန်တော်ကအေကိုပါတာမဟုတ်ဘူးကျွန်တော်အသက်အေကိုပါတာကတကယ်တော့ Terry ရဲ့ mic ကနေပြန်ပြီးတော့ဝင်လာတာ Terry အကောင့်ရဲ့ mic ကနေပြန်ဝင်လာတော့ကျွန်တော်အသံကိုပြန်ချနေရတာအဲ့ဒါအဲ့ကြောင့်ပါကိုကိုဟာဖြစ်တော့ကိုကို mic ကမကောင်းတော့ဘူးအာရှေ့မှာရှေ့မှာအကုန်လုံးနဲ့ပြောလာတာဘယ်သူနဲ့မှအေကိုမဝင်ဘူးနော်အာနောက်ဆုံးတစ်ယောက်နဲ့ကြာမှအေကိုဝင်လာတော့လဲဘယ်သူကြောင်းလဲဆိုတော့ပြန်စစ်စားကြည့်လိုက်မငင်းနဲ့မငင်းနဲ့တချို့ຢາတွေကိုလက်ခံຢາຢາမငင်းတော့ဒီမင်းညာပြောနေတော့မငင်းတော့ဒီညာဒီမင်းညာပြောနေတော့မငင်းတော့โอเคပါโอเคပါဆိုတော့ Terry Ming လာပါအာပြန်ဆက်ကြတာဗောနော်တပည့်ဂျားထဲမှာနည်းနည်းလေး error လေးတွေများပြီးတော့ငင်းကြကုန်ကြနဲ့အချိန်နေနည်းနည်းကွာသွားပါတယ်ကဲ Terry
ဆိုတော့ဗောနော်အာဒီနေ့ topic ကတော့အလုပ်ကိုဘယ်လိုမျိုးလုပ်လို့ရှိတယ်လဲဗောနော်ကိုကအလုပ်စူးစမ်းရတဲ့သူတယောက်လားဒါမှမဟုတ်ဘူးဆိုရင်အဲစမတ်ကြကြနဲ့လုပ်လို့ရှိတဲ့သူတယောက်လားအလုပ်စူးစမ်းရတဲ့ဆိုတဲ့နေရာမှာလဲဗောနော်အလုပ်တစ်ခုကိုအရင်ကြီးစူးစမ်းပြီးတော့ခက်ခဲကြီးလုပ်နေရတဲ့သူတယောက်လားဒါမှမဟုတ်ဘူးဆိုရင်ဒီအလုပ်တစ်ခုပေါ်မှာပဲစမတ်ကြကြနဲ့လုပ်တတ်တဲ့သူတယောက်လားဗောနော်ဒါကိုဆွေးနွေးရဖြစ်ပါအဲ့တော့ Terry အနေနဲ့ရောဘယ်လိုမျိုးအမြင်ရှိလဲဆိုတာဆွေးနွေးပါကျွန်တော်ဒီနေ့ပထမဆုံးပြောချင်တာကဒီ smart work ပေါ့နော်အာကိုကဒီအလုပ်မှာ smart ကြတဲ့လူပြောဖြစ်ဖို့ဆိုရင်တော့တကယ်တမ်းတော့ကျွန်တော်တို့ဒီကိုဒီနေ့ပထမဆုံးပြောချင်တာဒီ smart work နဲ့ပဲပတ်သက်ပြီးတော့ပြောလိုက်မယ်အဲကိုဒီနေ့ဘာလုပ်မလဲဆိုတော့ကိုကတိတိကျကျရှင်းရှင်းလင်းလင်းသိဖို့လိုရတယ်ပေါ့နော်အာကိုဒီနေ့ဘာလုပ်မလဲကိုမှတိုင်တွေပဲရှိရမယ်အာကိုဒီနေ့အားလာမဟုတ်ပါအစားရှိမယ်တော့ကိုမှဒီတိုင်တွေပဲတခုရှိရမယ်ဒါတွေရှင်းရှင်းလင်းလင်းသိရမယ်နောက်တစ်ခုအနေနဲ့ကိုအနာဂတ်ချိန်ထားရမယ်အနောက်ကျတော့ကိုအလုတ်တစ်ခုကိုတောက်လျှောက်စက်တိုက်ကြီးတုံနေတဲ့အချိန်မှာ PR တွေညလာပြီးတော့ကိုအလုတ်ကိုမတွင်ကြရတယ်အမပီးမြောက်တာတွေဆက်ပြီးတော့မစင်းစားနိုင်တာမတွေးတော့နိုင်တာတွေဖြစ်လာတယ်ပေါ့နော်အဲနောက်တစ်ခုအနေနဲ့အချိန်မရှုံးနဲ့ကိုတွေးတော့မိလာပြီးအဲဒီရတစ်ခုကိုပေါ်လာပြီဆိုရင်ချက်ချင်းတန်းကောက်လို့ပေါ့နော်အဲအနာယူနေတော့မှာကွာထားလိုက်ပါကွာဆိုအလုတ်မျိုးလုံနေရတယ်ကိုတွေးတော့မိလာဆိုရင်တန်းပြီးတော့အချိန်မဖြုံးမင်းနဲ့ထားလို့နေတယ်နောက်တစ်ခုအနေနဲ့ကိုမနိုင်ဝင်မထမ်းတယ်ပေါ့နော်ကိုမနိုင်မှုဒီအလုတ်တို့ကိုကိုမပီးမြောက်တိုင်ကိုလို့လို့အဆင်မပြေဘူးဆိုရင်ခေါင်းနာခါလိုက်ညင်းလိုက်ပေါ့နော်နောက်တစ်ခုအနေနဲ့ကခေါင်းခါမယ်ခုနကကျွန်တော်ပြောတယ်ကိုမနိုင်ဘူးဆိုတော့ခေါင်းနာခါလိုက်အာကိုကမလုပ်ပေးကျွန်တော်မို့လို့ကိုကမနိုင်တဲ့ဝင်ဖြစ်နေတယ်မနိုင်တဲ့ຢာကိုကိုဒါကြီးကိုစက်တိုက်ကြီးဖိလုံနေမယ်ဆိုရင်ကိုပေါ်လဲဖီယာများနေမယ်ကိုလည်းအလုံးမပြီးတော့နောက်တစ်ခုအနေနဲ့ကအကောင်ဆုံးဖြစ်မှာဆိုရယ်စိတ်ကိုလျှော့ပေါ့နော်အကောင်ဆုံးဖြစ်မှာအလုံးတိုင်းတော့ကျွန်တော်အကောင်ဆုံးဖြစ်အောင်လုပ်တာကောင်းတယ်ဒါပေမဲ့တချို့အရာတွေတကယ်ကိုတီတီမွားမွားလေးကိစ္စလေးကြတော့တကယ်ကိုအသေးစိတ်လိုက်တော့နေတာအဆဆင်အာအချိန်ပိုးကြတယ်ကြာအဲဆိုတော့ကျွန်တော်တို့တချို့ຢာရောရှော့လိုက်တာကောင်းတယ်နောက်တစ်ခုအနေနဲ့အကူညီတောင်းဖို့ဝင်တယ်ကိုမပြီးတော့ဆိုရင်အကူညီလာတောင်းပြီးရကိုတကယ်ချင်းမဖြစ်ကိုမသိတဲ့ຢာတစ်ခုဆိုရင်အကူညီတောင်းမေးရမှာကိုကဟိုဘယ်လိုပြောမလို့မရှက်တင်ဘူးပေါ့နော်တခုခုမသိဘူးဆိုရင်မေးတာမေးချလိုက်အဲဒါဆိုရင်ကိုကအလုံးမှာတော့နည်းနည်းစမတ်ကြတဲ့သူတယောက်ဖြစ်လာမယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုအနေနဲ့ကဒီကိုစမတ်ကြတာကြီးပဲရွေးလို့မဖြစ်ဘူးကြာကိုကဒီ hat ဖြစ်နေလို့လည်းလွယ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ smart နဲ့ hat ကိုကွဲကွဲပြားပြားတီမအဲ့နှစ်ခုကဘဲနဲ့ညီနေမှသာနေအဆင်ပြေမှာဗျာဟိုပြောချင်တာကဒီကို smart ဖြစ်တဲ့လူတွေများစွာများတော့ဖြစ်တကူကောင်းဆန်ကြတယ်ဗျာ hat ဖြစ်တဲ့လူတွေကကြတော့တကူကောင်းဆန်တာမရှိဘူးဇွဲရှိအောင်မြင်ပဲအဲဒါကိုပဲ design မှတ်မှတ်လုပ်တယ်ကိုမျိုးလဲလိုအပ်တယ်ပေါ့နော်အဆက်ရှိမယ်ဒါမျိုးတွေရှိတယ်ဒီကွာနှစ်ခုလုံးကိုဘယ်နဲ့ညီနေမှသာနေအလုပ်ခွင့်တစ်ခုမှဒီကျွန်တော်တို့အောင်မြင်တဲ့လူတယောက်ဖြစ်မယ်လို့အဲကျွန်တော်တော့ထင်တယ်အဲပြီးတော့နောက်တစ်ခုအနေနဲ့ဟိုလူငယ်ကျွန်တော်တို့အားလုံးမှအားလုံးနှိမ့်ချမှုရှိတဲ့ဗျာနှိမ့်ချမှုအရာတိုင်းကိုနှိမ့်ချနေတာပြောချင်တာပေါ့ကိုမသိတဲ့အရာတစ်ခုနဲ့ပတ်သက်ဘူးဆိုရင်နှိမ့်ချပြီးတော့မေးတင်တယ်ဒါပေမဲ့တစ်ဖက်လူကနှိမ့်ပြီးတော့ကိုယ့်ရဲ့ပညာဥမာကိုကဒီဇိုင်းဆွဲတယ်ဒီဇိုင်းဆွဲတဲ့ခါမှာကိုယ့်ပညာနဲ့ပတ်သက်ပြီးတော့ဟိုဘက်ကစီအမကျွန်တော်ဈေးနေနေပေါ့နော်ဈေးနေနေဆိုကို့ပညာအတွက်တော့ရှော့ချလိုက်မျိုးကို့ဒီဈေးထမထားဒီဈေးပဲရရင်လုံးမပြရရင်ဒါကကို့အတွက်အလုပ်ခွင့်ကို့မှာကိုနည်းနည်းစမတ်ကြရလူတယောက်ဖြစ်လာစေတယ်ပေါ့နော်ဒီတော့ဟိုကျွန်တော်ပြောချင်တာကိုကဘယ်ရောက်ကိုမဆိုမသိရင်မနိုင်တဲ့ဝင်ကိုမထမ်းနဲ့ကို့နိုင်တဲ့ဝင်ကိုပဲထမ်းမသိရင်မေးနှစ်ခုလုံးကဘယ်နဲ့ညီနေပါတာလဲအလုပ်ခွင့်မှာအောင်မြင်တဲ့လူတယောက်ဖြစ်လာမယ်လို့အဲကျွန်တော်ကတော့ထင်ပါတယ်ဒါတော့ပါရကိုခွေးโอเคပါ Terry ကျေးဇူးတင်ပါတယ်အခုလိုဝင်ပြီးတော့ဆွေးနွေးပေးတဲ့အတွက်အတန်တိုးရယ်ဆိုရယ် comment တွေတော့တက်တယ်ပေါ့နော်ဒါ mic မှာပါလို့ဖြစ်ပါလိမ့်မယ်ဆိုတော့ round table discussion ကိုပြောရဲခြင်းနဲ့အဲ့လို smart ကြကြလေးဖြစ်အောင်တော့ကြိုးစားပါတဲ့ဒီမြတ်ဒီမြတ်ဒီမြတ်တင်းနေပြင်မှုနည်းနည်းလေးတောက်ကြသွားလို့ပါတောင်းပါပါလေအပြောလုံးသွားတယ်ဒီလိုပါokay ba okay ba ဆိုတော့အာ Terry ပြောသွားတယ်ပေါ့နော်အလုပ်ကိုစူးစမ်းရဲ smart ဖြစ်အောင်လုပ်တယ်ဆိုတဲ့နေရာမှာအာ smart ဖြစ်တဲ့သူအများစုကတကူကောင်းဆန်သွားတယ်ဆိုပြီးတော့လည်းပြောသွားတယ်အဲဒါလည်းတချို့တော့ဝက်တော့မှန်တယ်ပေါ့နော်ဘာကြောင့်တကူကောင်းဆန်သွားလဲဆိုတော့ကိုယ်တိုင်က smart ကြကြလုံးနိုင်နေပြီဆိုတဲ့သူတယောက်ကအာတခြားသူကိုပြန်ပြီးတော့လက်တွဲခုံမေးသွားတတ်ကြတယ်အာမေးသွားတတ်ကြတာဖြစ်တဲ့အတွက်အာအဲ့ဒီလိုဖြစ်မှမသိဖြစ်သွားကြလည်းဖြစ်မှာပါအဲ့တော့ဘာဖြစ်နေတဲ့သူတွေကလည်းစူးစမ်းနေပါတယ်ဆိုတဲ့သူတွေကလည်းကိုမသိဘူးဆိုရင်မသိတာကိုပုံမှန်လေးမေးဖို့လိုအပ်တာပေါ့ဒါမှတဖြည်းဖြည်းနဲ့ကိုက smart ဖြစ်လာမှာလေအဲကိုက
အလုပ်တော့ကြိုးစားပါရဲ့ကွာအလုပ်ကြီးကြိုးစားပြီးတော့တနေ့ကုန်ဥမာရုံးလို့ဆိုရင်လည်းတနေ့ကုန်ရုံးကြီးမှာထိုင်အလုပ်တွေလုပ်ဒါပေမဲ့ကိုယ့်အလုပ်ကပြီးမလာဘူးမပြီးမြောက်ဘူးပေါ့နော်မပြီးမြောက်ဘူးဆိုရင်ဘာမှအတိတ်ပဲမရှိဘူးလို့ကျွန်တော်ကတော့ယူဆတယ်အဲ့တော့ကိုယ်အလုပ်လုပ်တဲ့အရာကပြီးဖို့လေလိုအပ်တယ်ပေါ့နော်အဲ့ဒီနေရာမှာပြီးတဲ့ဆိုတဲ့နေရာမှာဘာထက်ကွာသွားလဲဆိုတော့အရေအတွက်နဲ့အရေအသွေးနဲ့ပေါ့နော်quantity နဲ့ quality နဲ့ကွာသွားမယ်အရေအတွက်များများတော့ပြီးတာမှန်တယ်ဒါပေမဲ့အရေးအသွေးပါမလားဘာကြောင့်အရေးအသွေးပါမလားလဲဆိုအဲ့ဒါကအများစုကဘယ်လိုလူတွေမှာတွေ့ရလိမ့်ရှိလဲဆိုတော့အလုပ်ကြိုးစားပါတယ်ဆိုတဲ့သူတွေပေါ့နော်အလုပ်ကြိုးစားပါတယ်ဆိုတဲ့သူတွေမှာအရေးအသွေးကတော့များများပြီးတာမှန်တယ်သို့တော့အရေးအသွေးကထင်သလားပါလာလိမ့်မရှိဒါပေမဲ့smart ဖြစ်တဲ့သူတယောက်ကကြာတော့အရေးအသွေးလည်းများများပြီးမယ်အရေးအသွေးအတူတူဆိုရင်တော့ဒီအလုပ်ကြိုးစားတဲ့သူလောက်ပဲအရေးအသွေးပြီးရဆိုရင်ဒါနောက်ကဘာထပ်ပါလာလဲဆိုတော့သူ့မှာအရေးအသွေးဆိုတဲ့အရာတစ်ခုထပ်ပါလာတယ်။ဆိုတော့ဒီနှစ်ခုကလည်းအရေးကြီးရပါတော့။အရေးအသွေးအရေးအသွေးနှစ်ခုလုံးကဘယ်သူတွေစီမှာတွေ့ရလဲရှိလဲဆိုရင်smart ဖြစ်တဲ့သူတွေစီမှာအများစုတွေ့ရလဲရှိတယ်။အဲ့ဒီနှစ်ခုကတော့ပို့ပြီးတော့ကိုယ်ပြပြရှိမှလို့ထင်တယ်။ကိုယ်တိုင်ကဟိုအချိန်အလုပ်တစ်ခုလုပ်ဖို့အတွက် test တစ်ခုလုပ်ဖို့အတွက်အချိန်ကြီးအများကြီးယူရတယ်။ဒါပေမဲ့ smart ဖြစ်တဲ့သူကအချိန်နည်းနည်းနဲ့ဒီတူညီတဲ့အလုပ်တစ်ခုကိုပဲအများလုံးနိုင်တယ်။ပြီးတော့လှုပ်လာတဲ့အချိန်မှာဝါဟတ်ဖြစ်တဲ့သူတွေကဘာကိုအဓိက focus ထားလို့ရှိလဲဆိုတော့ကျတော့အရေးအတွက်ကိုပဲအဓိကထားလို့ရှိတယ်အရေးအသွေးကိုသိပြီးတော့သူတို့ focus မထားဘူးပေါ့နော်ဒါပေမဲ့ work smart ဖြစ်တဲ့သူတွေကကျတော့နှစ်ခုလုံးကိုဂရုစိုက်တယ်နှစ်ခုလုံးကို focus ထားလို့ရှိပါတယ်ဒါဒီနှစ်ခုကြာမှာဟိုကွာခြားလာတဲ့အချက်လေးပေါ့နော်ဟုတ်ကဲ့ပါဆိုတော့ကျွန်တော်နောက်ထပ် host တယောက်ထပ်ရောက်နေပါသေးတယ်ဒါတော့Ellie ဖြစ်ပါတယ် Ellie မင်္ဂလာပါhello hello မကီကျွန်တော်ရဲ့မှာပေါ်တာပြောရဲ့လား hello ကြာလား hello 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 ကျွန်တော်မကြားရပါဘူးကြားပါတယ်ဒီဘက်က hello ဒါနာပဲနန်းနုံးနေနားရင်တော့ပြောင်းဝင်လာမယ်ဒီပါ smart ဖြစ်အောင်လုပ်လိုက်ပါအောင်ဆိုတော့ပြန်ဝင်လာမယ်လေဗောနော်ပြန်ဝင်လာအောင်ခဏဆောင်းလိုက်မယ်ဟို Pocky ဟိုကျွန်တော်တည်းမှာပြောနေတဲ့ပေါ်နေတဲ့ကိစ္စလေးတွေอ่ะ hello hello ကြားပါပြီကြားပါပြီ okay ပါအာပြင်အဲ့ဒီကျွန်တော်တည်းကိစ္စလေးကိုပြင်ပြန်ရှင်းပြမယ်ဗောနော်အဲ Loser Ellie နဲ့ဆက်ပြီးဆွေးနွေးလိုက်ပါမယ် Ellie မင်္ဂလာပါဟုတ်မင်္ဂလာပါဆိုတော့ဝါဟတ်လားဝါစမလားကိုကကြိုးစားရတူတယောက်လားတောင်မဟုတ်ရင်စမကြကြနဲ့ဖြတ်တန်းနေရသူတယောက်လားအဲ့လိုတော့မပြောတတ်ဘူးပေါ့သူနေရာနဲ့သူထင်တာပါပဲဒီပါဆိုတော့ဆင်းနေပြပါဘယ်လိုပြောမလဲဘောခန်နဲ့ work smart ကြတော့တခါတလေကြတော့ပေါ့နော်အဟိုမှထားပါတော့ကိုရီဆာမိုဝဲဖြေဖို့အတွက်စာလေးလာရတဲ့ဟာဒီအဲ့လိုမျိုးတွေကြတော့ကိုကဘော့ခက်နဲ့သွားရရပေါ့နော်ကိုကိုရိုင်းတင်ယူမှာကိုကိုရိုင်းလိလာမှာရတာမျိုးဆိုတော့အဲ့လိုမျိုးဆိုရင်တော့ကိုကဘော့ခက်ပိုင်းကိုသွားမယ်ထင်တယ်ဒါပေမဲ့နည်းနည်းပေါ့နော်ဒီအရင်လွယ်လွယ်လှုပ်လိုက်လို့လည်းအဆင်ပြေတဲ့ဥစ္စာမျိုးဆိုလို့ရှိရင်ဒီအဲ့လိုဟွာဖြစ်နေတာတခါတည်းလူရင်းတန်းရောက်မဲ့ဥစ္စာမျိုးလှုပ်တတ်တဲ့သူဆိုတော့အဲ့ဒါကကြတော့ဘော့စမတ်ဘက်ကိုသွားမယ်ထင်ပါတယ်အဲ့လိုပေါ့ตุเนียนเนี่ยตู่ป่ะก้าวหน้าเนี่ยซูด่าจ้ะတော့အဲ့လိုမျိုးတော့ရှိမယ်မထင်ပါဘူးตุเนียนเนี่ยตู่ကတော့ဟုတ်ကိုအစင်ပြည်တယ်ထင်ရင်တော့အကောင်လုံးတော့အစင်ပြည်အောင်လုပ်ရင်တော့အကောင်လုံးအစင်ပြည်ရဲ့ဥစ္စာမျိုးတွေဆိုတော့ပြီးတော့တယောက်နဲ့တယောက်ခံယူရဲ့ဥစ္စာလည်းမတူဘူးနော်ဥပမာအဖြစ်ဘယ်လိုပြောရမလဲဥပမာအဖြစ်ဆိုရင်ဟိုဝေးကြဖို့ဝင်ဝေးကြဖို့အတွက်ဟိုလေ့ကျင့်ခန်းလုပ်တဲ့သူနဲ့ဟိုသေးတောက်တဲ့သူအဲ့လိုမျိုးပြောရမလားအဲ့လိုမျိုးပေါ့နော်အဲဒါကနှစ်ခုလုံးမှာတော့ tip ဖြစ်တာမျိုးရှိပေမဲ့ဟိုကိုတဘောကြတဲ့ဟာလိုက်ပေါ့ဟို work ခန်းနဲ့သွားမှာလား work smart နဲ့သွားမှာလားဆိုတော့အဲ့ဒါကျတော့ကိုခံယူရတဲ့ဟာပေါ့ပဲမူတည်ပြီးတော့မှကောင်းတာဆိုတာကတော့အဲ့လိုမျိုး
သွားတယ်လို့ထင်တာပါပဲဒါဥပမာအနေနဲ့ပြောတာပေါ့နော်တခြားကိစ္စတွေမှာလည်းအဲ့လိုမျိုးအများကြီးရှိပါတယ်ဒါပေမဲ့တခါတလေကျအဲ့လိုအလွယ်လမ်းအရန်လိုက်တာမကောင်းဘူးပေါ့နော်အလွယ်လမ်းအရန်လိုက်တာမကောင်းဘူးကိုကအာကိုကသူများထက်တာလို့နေပြီးတော့ဟိုပို့ပြီးတော့မှတွေးနိုင်လို့ကိုကလည်းလည်းမြန်မြန်နဲ့ပြီးနိုင်မယ်ဥစားပေါ့ဟိုမျိုးတွေးတယ်ဆိုပေမဲ့လည်းအဲ့လိုမျိုးလောက်လိုက်တယ်ဆိုပေမဲ့လည်းအမျိုးလောက်လိုက်တယ်ဆိုပေမဲ့လည်းဘယ်လိုလဲ။ကြားထဲမှာကိုလွတ်သွားတဲ့ကိစ္စမျိုးတွေကဟိုရှိတတ်တယ်ပေါ့နော်။အဲ့လိုမျိုးကြတော့တစ်ခါလေကြတော့အဲ့ရမောက်အလွယ်လိုက်လွန်တာလည်းမကောင်းတာမျိုးလေးတော့ကြုံမှုတယ်။အဲ့လိုမျိုးလေးတော့ရှိတယ်ပေါ့။ဘာတက်ပြောရမလဲမသိဘူး။လောလောနဲ့ဝင်လာတာကူလေ။ကြားရကြလားမသိဘူး။ဟုတ်ကဲ့ကြားပါတယ်။ဆိုတော့ပေါ့နော်ဒီနေ့မှာကျွန်တော်နည်းနည်းလေးဖြည့်ပြီးတော့ဆွေးနွေးချင်တာလေးတခုရှိတယ်။အဲ့ဒါကဘာလဲဆိုတော့smart ဖြစ်တယ်ဆိုတာကတကယ်တော့ဖြန့်လန်းလိုက်တာမဟုတ်ဘူးပေါ့နော်။ကျွန်တော်ကတော့ဖြန့်လန်းလိုက်တယ်လို့ပြောချင်တာမဟုတ်ဘူးညာ။ဖြန့်လန်းဟိုမဟုတ်ဖြန့်လန်းလိုက်တယ်ဆိုတော့ပြောချင်တာမဟုတ်ဘူးဟိုဘယ်လိုပြောမလဲပို့ပြီးမှအဆင်ပြေအောင်ဟုတ်ကဲ့ကွာအဲခုနကဝါတဲ့သူတရားဝိတ်ချမယ်ပေါ့နော်ဝါတဲ့သူတရားဝိတ်ချတယ်ဆိုတဲ့နေရာမှာဝါဟတမနဲ့ဝါစမတမနဲ့ဘယ်လိုမျိုးကွာလဲဆိုတော့ကျွန်တော်အမြင်ကကြတော့ဘယ်လိုရှိလဲဆိုတော့ဝါဟတမကကြတော့ तू ဝိတ်ချဖို့အတွက်သူအရင်ကြိုးစားရမှန်းနဲ့လေးချင်းငန်းတွေကိုမနာမနေလုပ်တယ်အများရန်လေးချင်းငန်ဆိုပြီးတော့အရင်ကြိုးစားနေဒါပေမဲ့ smart ဖြစ်တဲ့သူတယောက်ကဝိတ်ချရမယ်ဆိုတာလေးချင်းငန်ကြီးပဲထိုင်လုပ်နေလို့မရဘူးဆိုတာမျိုးသူနားလေလိမ့်မယ်ဘာလို့မျိုးလဲဆိုကြတော့သူစားရမယ့်အချိန်မှာသူဘလောက်ကယ်လိုရီဘလောက်စားရမယ်ပြီးပြီဆိုရင်သူလေးချင်းငန်လုပ်လိုက်တဲ့အချိန်မှာဘလောက်ကယ်လိုရီဘလောက်ဘန်းသွားမလဲဆိုရဲအစသူ့မှာအသေးချာ strategy တခုရှိလိမ့်မယ်အဲ့ဒီ strategy ရှိရဖြစ်တဲ့အတွက်သူ့ကို work smart ဖြစ်ပြီးတော့သူ weight ကတေးကြတယ်ဒီနှစ်ယောက်ရှင်လိုက်တဲ့အချိန်မှာဘယ်သူက weight ပိုကြမလဲဆိုတော့အဲ့လို strategy တစ်ခုနဲ့သွားနိုင်တဲ့သူတယောက်က weight ပိုပြီးတော့အရင်ဆုံးကျမယ်တဲ့ဒါက weight ကျတဲ့အကြောင်းကိုပြောတာပေါ့နော်အဝဟသမားကကျတော့သူကဘာဖြစ်မလဲဆိုကြတော့ effort ပါမယ်ပြီးပြီးစင်သူ warrior site ထုတ်မယ် warrior site ထုတ်ပြီးတော့အမြဲတမ်း၄ချိန်ခံပြီး၄ချိန်ခံလုပ်နေတဲ့အချိန်မျိုးမှာတေးကြတဲ့သူပြောလောက်အောင်တော့ချက်ချင်းကျသွားမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့သူအရန်ပြန်ပန်းလိမ့်မယ်ဒါပေမဲ့smart ဖြစ်တဲ့သူတယောက်ကသူ့မှာ strategy ရှိတဲ့အတွက် strategy ရှိတဲ့အတွက်အရင်တော့မပြင်ပန်းဘူးเนาะဒါပေမဲ့သူ့အချိန်တစ်ခုနဲ့ဥမာ3လဆိုရင်3လအတွက်မှာဘယ်လောက်ကီလိုကျရမှာဆိုရင်သူတည်ကြတယ်အဲ့ကြတဲ့မှာသူပြောတဲ့အတိုင်းကျအောင်သူထိန်းသွားနိုင်လိမ့်မယ်ဒါက smart ဖြစ်တဲ့သူတယောက်လို့ယူဆတယ်ဆိုတော့ဟို wasma ဆိုတာက wasma ဆိုတာကပြောရမှာဆိုရင်ဟိုဝေးကြဖို့အတွက်ဟိုစေးတောက်လိုက်တာက wasma မဟုတ်ဘူးပေါ့နော်ကျွန်တော်ယူဆတာအဲ့လိုယူဆတာ wasma မဟုတ်ဘူးအဲပြီးတော့အဲ့ဒါကဝေးချတဲ့အကြောင်းနောက်တစ်ခုရှိသေးတယ်ခဏလေးပြီးပါပြောမယ်ပေါ့နော်အဲရပါတယ်အဲ့လီရင်ပြောပါ Okay okay မဟုတ်ဘူးဒီဥစ္စာကကြာများတော့အပြင်လူရဲ့တေးလိုက်တဲ့ဥစ္စာကိုပဲပြောလိုက်တာပေါ့နော်အဲတကယ်တမ်း okay အခုနကခုပြောသွားတယ်လို့ပေါ့နော် wasma တမားကအဲ့လိုမျိုးပေါ့နော် wasma တမားတော့သူ strategy တွေ planning နဲ့သွားလို့ပို့ပြီးမှအဖက်တဖြစ်မယ်ပေါ့ okay အဲ့လက်မခံတာတော့မဟုတ်ပါဘူးလက်ခံပါတယ်ဒါပေမဲ့အမ်တတော်များများကပေါ့တော့တတော်များများဆိုတော့ကျွန်တော်တို့ဒီဟောမှာပဲပြောနေတဲ့ဥစ္စာအဓိကအပြင်ဒီတိုက်ဒီအခုဒီနေ့ topic မှာကတော့လိုမျိုးသွားရပေါ့ဒါပေမဲ့အပုံမှန်ဆိုရင်ပြောရင်အလွယ်ဘယ်လိုပြောမလဲအလွယ်လှုပ်လို့ရတာကိုခက်လုံနေရဆိုရင်ခက်ခန့်ကိုလွယ်တာကိုခက်အောင်လုပ်နေရပေါ့နော်အဲ့လိုမျိုးကြောကြရရှိရဗျာအဲဘယ်လိုပြောမလဲညံဘယ်လိုပြောမလဲလွယ်လွယ်လုပ်လို့ရနေရအောင်ဘာလို့အရင်စူးစမ်းနေရလဲဆိုတာမျိုးကြီးဗျာအဲ့လိုမျိုးကြီးပြောကြရရှိလို့ဒီဥစ္စာခုနအဲ့ရမဥစ္စာတိုင်းဥပမာနေနဲ့တိုင်းပြောလိုက်တာဗျာအခုဒီ topic တွေကတကယ် wasman နေနဲ့ပြောမယ်ဆိုတော့ခုပြောတာမှန်တာပေါ့အဲ့ဒါတော့အဲ့လိုပြောရမယ်ဆိုရင်တော့ဘယ်လိုဖြစ်ဖြစ်ဟိုပြီးတော့ကိုကိုယ်ကလည်း how work အပြင်ကိုအမညံဟောပါထည့်ပြမသုံးရမှာပေါ့ဒါပါအဲ့ဒါလည်းလိုတာပေါ့နော်ကို့မှာstrategy တခုရှိရမယ်ပြီးရင် efficiency တခုတော့ရှိရမယ်လုပ်ရည်ကိုင်ပေါ့နော်လုပ်ရည်ကိုင်တခုတော့ရှိရမယ်ပြီးပြီဆိုရင် strategy တခုရှိရမယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ဟိုကိုကွာ effort တော့စိုက်ထားတယ်ကို့မှာ worry ရလည်းရှိရတကယ်ကိုကိုကဒါယူကိုဥတီထားပေမဲ့နောက်ကဘာတွေထပ်ထည့်ဖို့လိုလာလဲဆိုကြတော့ဒီဟာတွေအပြင်ပေါ့နော်efficiency တို့ strategy တို့ဒါတွေထပ်ထည့်လို့တော့လိုတာပေါ့ခုနကပါလဲဆိုတော့ဟိုဟာစာမွေးဖြည့်တဲ့အချိန်မှာတဲ့စာမွေးဖြည့်တဲ့အချိန်မှာတော့ဟာ
ဖြစ်ကိုဖြစ်ရမယ်ပေါ့နော်မှန်တယ်ဝါးဖြစ်ရမယ်ဒါပေမဲ့နောက်မှာပါထက်လိုက်ဖို့လို့လဲဆိုတော့တေချာကျွန်တော်တို့ smack ဖြစ်ဖို့တော့ထက်လိုက်ရမယ်စာအီးတပုတ်ကိုကွာစာတပုတ်ကိုကြက်တဲ့အချိန်မှာကြုံမှုကြမှာပါငငယ်ကကျွန်တော်တို့အတန်ထဲမှာဆိုရင်လည်းကျောင်းသားတွေအများကြီးပေါင်းစုံရှိကြမယ်ပေါ့နော်ဒီထဲကမှအာဒီထဲကမှစာတပုတ်ကိုအာဣတိမရွေအရင်ကြက်နေတဲ့သူတရားနဲ့တကယ်မှတ်ရမယ့် point လောက်ပဲမှတ်ပြီးတော့ smash ကြကြလောက်သွားနိုင်တဲ့သူတွေလည်းအများကြီးကျုံရတယ်။နောက်ဆုံးဘသူတွေကဘလို့ဆိုတာမျိုးကကွက်ကွက်ပြားပြားရှိသွားတယ်ပေါ့နော်။အဲ့တော့ဒီလိုစာမွေးနဲ့ပတ်သက်တဲ့အရာတခုကြောင်းသားနဲ့ပတ်သက်တဲ့အရာတခုအာစာလုံးတော့မှဆိုရင်ဒါဟိုစူးစားနေုံနဲ့တော့မပြီးဘူးပေါ့နော်။စူးစားတယ်ဆိုတဲ့နောက်မှာ smash ဆိုတာလေးထပ်လိုက်ပြီးတော့ကျွန်တော်တို့ကဘာလို့မှလဲဆိုကြတော့အာတေချာ strategy ကြာကြာထယ်ရီပြောသွားရတဲ့အချိန်တိုက်တွေပဲနဲ့ပေါ့နော်တေချာတိုက်တွေပဲကြာကြာနဲ့လုံးသွားနိုင်လို့တော့လုံးမယ်အဲအဲ့ဒီမှာလဲစာလုတ်တဲ့နေရာမှာလဲအဲ့တိုင်းပဲပေါ့နော်အဲကျွန်တော်တို့ကကြုံမှုကြမှာပေါ့အာစာပြီးရင်စာပြီးရင်စာဆိုပြီးတော့ကိုယ်မှာနားတဲ့အချိန်လည်းမရှိဘာမှမရှိစာတွေပဲကြက်ဦးနောက်ထဲကိုစာတွေထည့်နေတဲ့အချိန်မှာဒီလူဘလောက်ကြာကြာဟိုဆက်ပြီးတော့လုံးနိုင်မှာလဲပေါ့နော်ဒါပေမဲ့အာနားချိန်တဲ့အချိန်မှာနားစားခြင်းတဲ့အချိန်မှာစားပြီးပြီဆိုရင်စားကြည့်ရမယ့်အချိန်မှာတေချာအာယုံဆိုင်ချက်အဲဒီလိုလူနဲ့ရှင်လိုက်တဲ့အချိန်မှာဘယ်သူကဘယ်လိုကြွားသွားမလဲဆိုရဲအရာတွေကကွယ်ကွယ်ပြားပြားကျွန်တော်တို့သိကြရတယ်ပေါ့နော်ဥပမာလေးတစ်ခုအများစုဒီဝါဟတ်နဲ့ဝါစမနဲ့မှာအပေးများတဲ့ဥပမာလေးတစ်ခုရှိရယ်အဲ့ဒါကဘာလဲဆိုတော့တိတ်ခုတ်သမား200ဥပမာပါတိတ်ခုတ်သမား200ဥပမာဆိုတာကဘာလဲဆိုတော့အဲတပင်တုံးနှုတ်ရှိရယ်ပေါ့နော်ဒီမှာ200ပစိန်တလက်စီပေးလိုက်တယ်ပစိန်အစ်တက်လက်စီပေးလိုက်တယ်ပေးတဲ့အချိန်မှာအာတယောက်ကမနေမနာသူတဏီကုံတစ်ပင်လေးခုတ်တယ်နောက်တယောက်ကကြတော့တစ်ပင်လေးခုတ်လိုက်ပစိန်လေးတွေးလိုက်ပြီးပြီးစင်ခုတ်လိုက်နားလိုက်တွေးလိုက်ခုတ်လိုက်နားလိုက်တွေးလိုက်နဲ့ဒါပေမဲ့နောက်ဆုံးပြီးသွားတဲ့အချိန်မှာဘသူကအာရက်ဆက်ကောင်းကောင်းထွက်လာတယ်လေဆိုတော့ဒီပစိန်တွေးလိုက်နားလိုက်ခုတ်လိုက်လုပ်တဲ့သူကပို့ပြီးတော့တစ်ပင်လေးကိုခုတ်နိုင်ခဲ့တယ်ဆိုရဲပုံမြင်လေးအလုံးအာကြာဘူးကြမယ်ထင်တယ်ဆိုတော့အဲဒီပုံမြင်ကိုကြည့်ချင်းအားဖြင့်ပေါ့နော်ကျွန်တော်တို့ကဝါဟတ်တော့မှန်တယ်တဏီကုံမနာမနေပြမနာဘဲနဲ့ခုံနေတဲ့သူတယောက်ကကြာလေလက်ပန်းကြာလေပစိန်ရ3လာလေနဲ့သူ့အလုတ်က smash ဖြစ်တဲ့သူလားမတွင်ကျလာတော့ပေါ့နော် smash ဖြစ်တဲ့သူတယောက်ကဘာဖြစ်လာလဲဆိုတော့ဒီပစိန်ကိုသွေးတင်တဲ့အချိန်မှာသွေးသူ့ခန္ဓာကိုယ်အတွက်လည်းသူ့နားတင်တဲ့အချိန်မှာနားဒါမျိုးတွေနဲ့သူစူးစမ်းလာလိုက်တဲ့အချိန်မှာသူ့ရဲ့ reset ကပို့ပြီးတော့ထွက်လာတယ်ဆိုတာမျိုးကျွန်တော်တို့ဒီပုံမြင်လေးကိုအာကြာကူးကြမယ်ထင်ပါတယ်ဆိုတော့အဲ့ဒီလိုပေါ့နော်အဝါဟနဲ့ဝါစမာမှာကအမြဲတမ်းဝါဖြစ်နေလို့တော့မရအောင်နောက်ကစမက်ကတော့တေချာပေါ့ကျွန်တော်တို့ကပြောင်းလဲပြီးတော့ကတ်လိုက်လာဖို့ကတော့လိုအပ်တယ်လို့ထင်ပါတယ်မမားပေါ့နော်မမားဆိုပေမဲ့ဒါပေမဲ့အဝါခတ်ကောစမက်ကောညနေလို့ရှိရင်တော့ပို့ပြီးတော့မှအဆင်ပြေမယ်လို့ထင်တယ်ဘာလို့လဲဆိုတော့အခုပြောတယ်လို့ပေါ့နော်အဲ့လိုမျိုးစူးစမ်းနေလို့စူးစမ်းနေရုံနဲ့မရအောင်နောက်ကစမက်လိုက်ဘယ်လိုပြောမလဲ smart လဲ line မှာရမယ်လို့ပြောတာဟုတ်တော့ဟုတ်ပင်မဲ့ဟိုဘယ်လိုပြောမလဲသူတိုင်းကဗျာဒါကဟိုចောင်းကိုပဲကျွန်တော်အစင်းတွေးကြည့်ပြီးတော့မှပြောလိုက်တာပေါ့နော်လူတိုင်းကသူတိုင်းကအဲ smart မဖြစ်ဘူးဗျာဟိုဒါကဟိုလိုပြောရတာမဟုတ်ဘူးဒါပေမဲ့အဲလူတိုင်းကတယောက်နဲ့တယောက်ကမတူဘူးပေါ့နော်တယောက်နဲ့တယောက်ကမတူတဲ့အချိန်ကျတော့ဟိုအရန်ကြီးပဲကြိုးစားညံဟိုဘယ်လိုပြောမလဲ smartဖြစ်ပြီးသားသူအတွက်ကတော့အခုပြောလို့ကိစ္စမရှိပြင်မဲ့ပေါ့နော်အဲစတမ်းမဖြစ်တဲ့သူအတွက်ကကြတော့ World Cup ဖက်ကိုပို့ပြီးတော့မှအလီးပေးရမယ်လို့ထင်နေပေါ့နော်အဲကျွန်တော်တော့အဲ့လိုထင်နေဒါမှမဟုတ်ကွာဟုတ်ပါဒါပေါ့အာဟုတ်တယ်အာစမတ်မဖြစ်တဲ့သူတယောက်ကဝါးလောက်ကိုလောက်ရမှာအာဒါရှေ့မှာလည်းပြောခဲ့ပေါ့နော်အဲ့လီနဲ့နောက်ကျသွားလို့ဖြစ်မဲ့တနေရှေ့က host တွေကဗာပြောသွားလဲဆိုတော့အဲချက်ချင်းလူတိုင်းကစမတ်ဖားဖြစ်သွားတာမဟုတ်ဘူးပေါ့နော်ဒါတွေပြောသွားတယ်လူတိုင်းရဲ့ချက်ချင်း smash ဖြစ်တာမဟုတ်ဘူးဒီဝါဟလောက်လာပြီးမှ wasma ဆိုတာဖြစ်လာတာပေါ့နော်အဲ့တော့ wasma ဖြစ်ဖို့အတွက်ဆိုရင်သိကြတယ်ဝါဟဆိုတဲ့အပိုင်းကကြိုးကိုကြိုးရမှာအလုံးစူးစမ်းတဲ့အပိုင်းကဒီကိုကြိုးကိုကြိုးရမှာပေါ့နော်အရှိက host တွေပြောပါတော့ကျွန်တော်ခုနကမှအိမ်ပြန်ရောက်တော့မသိလိုက်ဘူးဆိုတော့အဲဒါပေမဲ့ဝါဟနဲ့ wasma နဲ့မျှနေရင်တော့ပို့ပြီးမှအဆင်ပြေမယ်လို့ထင်တယ်ဘာလို့လဲဆိုကိုက smash ဖြစ်ပြီးတောင်းမလို့ဆိုပြီးတော့ပေါ့နော်smash ဖြစ်ပြီးဒါမို့လို့ဆိုပြီးတော့ကိုက strategy တွေချထားတယ် plan တွေချထားတယ် okay ဒီလိုလုပ်ရင်အဆင်ပြေရဆိုပေမဲ့အဲကို plan တွေဒါချထားပြီးတော့မှကိုက what happen မလုပ်ဘူးဆိုလို့ရှိရင်လည်းဒါကဘာမှမထူဘူးပေါ့နော်
တော့တော့ပေါ့အဲ့မှာလည်းအများစုอ่ะပေါ့เนาะအများပဲတင်တယ်အဲ့တော့ကိုက strategy လည်းရှိမယ် plan လည်းရှိမယ်အဲ့တော့ assessment ဖြစ်ဖြစ်နဲ့လည်းဟောဖြစ်ပြီးတော့ကိုကိုယ်တိုင်းလည်းဝဟလည်းလုပ်မယ်ဆိုရင်တော့အဲ့ဒါတော့ပို့ပြောမှအဆင်ပြေမယ်လို့ထင်တာပဲဒါကကျွန်တော်တို့ဆောင်ပွဲအကြောင်းနဲ့ပဲဟောဖြစ်နေရဆိုမဲ့ဒါဘယ်မှာပဲဖြစ်ဖြစ်အလိုပဲပေါ့เนาะကျပါအဲ့လေအခုလိုဝင်ပြီးတော့ဆွေးနွေးပေးရတဲ့ကျေးဇူးတင်ပါတယ်အာဒါတကယ်ပေါ့နော်နှစ်ခုအာကကျွန်တော်လိုအပ်ပါတယ်အာဝတ်စမဖြစ်ပါတယ်ဆိုပြီးတော့ဝတ်ပါမလာရင်တော့မရဘူးပေါ့နော်ဒါပေမဲ့အာတေချာစမဖြစ်တဲ့သူတယောက်အတွက်ကဒီ level ကိုရောက်ဖို့ဆိုရင်စမဖြစ်တဲ့ level ကိုရောက်ဖို့ဆိုရင်တေချာသူရှေ့မှာဒီ part အပိုင်းကတော်တော်လူတိုင်းကတော့ဝီးခဲ့တယ်လောက်ခဲ့ပြီဝီးခဲ့တယ်စမဖြစ်တဲ့လူလည်းရှိရင်တော့ရှိမှာပေါ့ဗျာဒါပေမဲ့ဟိုဒီအိုင်းနေလို့တော့ဟောမှာဖြစ်တာပေါ့။ grain ကတော့ကျိုးတော့ကျိုးစားရမှာပဲပေါ့နော်။ grain ကလည်းအစမဖြစ်လာရဲ့သူကတော့ပြောတယ်ဟိုမရှိတော့ဘူးလို့ထင်တာပဲ။မရှိပါဘူး။ဖြစ်တော့လည်းရှိပါဘောနော်။ဒါပေမဲ့ဟိုမွေးကလေးအစမဖြစ်လာတယ်ဆိုရဲသူကတော့ဟိုနေတော့ပါတယ်။အဓိကကတော့ဟိုဒီကျိုးစားရင်းနဲ့မှတဖြည်းဖြည်းအစမဖြစ်လာကြတော့များမယ်ထင်ပါတယ်။ဒါပေါ့ဒါပေါ့။တော့ဒီကကကျိုးစားကြည့်ရပြီးတော့မှဒီကနေမှတဆင်ကျောင်းမှာဆိုရင်ရှိရလေဟိုဟို1 to 10ဝင်တဲ့ကောင်တွေကစာတပုတ်ကိုပဲ1မိနစ်နဲ့ကြည့်ရတယ်နင်တို့ကဘာဖြစ်တယ်ညာဖြစ်တယ်ဆိုတာမျိုးအမျိုးတွေဗျာဆိုတော့ကိုကထားပါတော့သူကစာတပုတ်ကို3မိနစ်နဲ့ကြည့်ရတယ်ဆိုတော့ကိုက10မိနစ်လောက်ကြည့်မှရတယ်ဆိုလို့ရှိရင်ကိုကသူတို့ထက်9မိနစ်လောက်ပို့ပြီးကြိုးစားရမယ်အဲ့လိုမျိုးပြောချင်တာဗျာကိုကတူလောက်စမ်းဖြစ်ဆိုသူတက်ပို့ပြီးမှဟောဖြစ်ရမယ်အဲ့လိုမျိုးပေါ့ Okay ညာညာနေမှာတော့တော့အဓိကကတော့ဟိုစူးစားတာလည်းတကယ်ကိုရေးကြည့်ပါအလုပ်ကိုစူးစားစားလုပ်ရမယ်ဒီစူးစားလုပ်နေရုံနဲ့ကတော့ဒါကျွန်တော်တို့ဟိုဟိုလုပ်တဲ့ဆိုရယ် level တစ်ခုကိုပဲရှိမှာပေါ့နော်စူးစားစားလုပ်တဲ့ဆိုရယ်နောက်မှာအရှိမှာပြောခဲ့တယ်လို့ပဲပါလဲဆိုတော့အမ် quantity အရတော့ပြင်ပြေးသွားလိမ့်မယ်အရေးအတွက်ပေါ့နော်အရေးအတွက်ရတော့ပြင်ပြေးသွားလိမ့်မယ်ဒါပေမဲ့ quality ကကျန်နေခဲ့တတ်တယ်ဒါပေမဲ့ smart ဖြစ်ဖို့ဆိုရင်တော့အဲ့ဒီနှစ်ခုလုံးကို use ဆိုင်ဖို့လိုလိမ့်မယ်အဲ့ဒီနှစ်ခုလုံးဆိုတာကအရေးတော့လဲယူဆိုင်ရမယ်ပြီးပြီဆိုရင်အာဘယ်လိုပြောမလဲအရေးသွေးကိုလည်းယူဆိုင်ဖို့လိုပါဟိုဘယ်လိုပြောမလဲဟိုမစာစာတပုတ်ကိုကြက်တယ်ကိုကဒီဒီပညာရက်နဲ့ပတ်သက်ပြီးတော့ဟောပြည့်စင်လို့ဆိုထိုင်ကျက်နေလို့ပဲမရဘူးပေါ့နော်ဒီကိစ္စရက်တစ်ခုနဲ့အာဘာလာတစ်ခုပဲထားပါတော့ဗျာအဲ့ရမှာဘာလာတစ်ခုအများတိုင်းမဒီတိုင်းထိုင်ကျက်နေရုံနဲ့ပဲတော့ကိုကဒီစာကိုနှုတ်လိုက်တော့ရတော့ရရမယ်ဗျာဒါပေမဲ့ဒါကခဏခဏဟိုအရန်စူးစမ်းလိုက်လို့ရသွားတာပဲရှိမှတခြားအဲ့လိုတိတ်ချာမလေးလာလို့ရှိရင်တော့ဒါက quality ပိုင်းနဲ့ရှိရင်တော့ညံ့နေအောင်ပါပဲပေါ့နော်ဆိုတော့ smart ကတော့ဖြစ်မလာနိုင်ဗျာနှုတ်တိုက်ကျက်ရုံနဲ့အဲ့ဒါဘယ်နေရာမှာပဲဖြစ်ဖြစ်ပြောရပါဟိုဒါကဒီရမှာစာမင်းပွဲရဲ့ဒီကြောင်းရင်းဟာတွေကိုဥပမာအနည်းနဲ့ထားပြီးတော့မှပြောတာပေါ့နော်အဲ့လိုပေါ့အကိုကိုတိုင်းကလေ smart ဖြစ်အောင်ဒီကိုလိလာခြင်းနဲ့အရာကိုတည်ပြီးတော့ဟိုတခြား knowledge တွေရောယူမှဒါ smart ကလည်းဖြစ်လာနိုင်မယ်လို့ထင်တယ်ဟိုအဲ့ဒါလည်း work up တမျိုးပါပဲအမေအဲ့လိုမျိုးပေါ့တခုထဲဘယ်ကွာအရင်ဟောမဖြစ်နေဘဲနဲ့တခြားလိလာဖို့တော့လိုမယ်ထင်တယ်အဲ့ဒါမှပဲမျှမင်လို့ထင်တာပဲโอเคပါเอลีทีมတို့မှာအခုလို့ဝင်ပြီးဆင်းနေပေးအတွက်နောက်လာမယ့် round table discussion တွေကြရလဲပါဝင်ဆင်းနေဖို့အတွက်ဖိတ်ခေါ်ပါတယ်ပါမောโอเคပါကျွန်တော်တို့ဒီနေ့ host တွေကတော့ဒါဆုံးတလောက်ရှိသွားပြီပေါ့နော်ဆို host တွေလည်းတကယ်ကိုရှုထောင့်ပေါင်းစုံကနေပြီးတော့ဆင်းနေပြကြရတယ်ဒါအော်ဘယ်လိုပြောမလဲဆိုတော့ကိုယ်အမြင်နဲ့ကိုယ်ပဲပေါ့နော်ဘယ်အရာကမှမှားတယ်လို့မရှိဘူးအကုန်လုံးကကိုယ်အမြင်နဲ့ကိုယ်ကတော့အလုံးကအမှန်နေကြည့်ပါပဲအဲ့တော့လူတိုင်းကကိုယ်အမြင်နဲ့ရှုထောင့်ကနေဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီတော့ community day မှာလည်းဝင်ပြီးတော့ဆွေးနွေးခြင်းတဲ့သူတွေရှိမယ်လို့ထင်ပါတယ်အဲ့တော့ community day ကနေပြီးတော့ဝင်ရောက်ဆွေးနွေးခြင်းတဲ့သူတွေရှိရင်လက်ထောက်လို့ရပါတယ်ကျွန်တော်ပါဝင်ဆွေးနွေးဖို့အတွက်ဖိတ်ခေါ်ပါတယ်ဗျလက်ထောင်လို့ရတယ်ပေါ့နော်ကျွန်တော်တို့ mic ကလေးတွေကပိတ်ထားတာဖြစ်တဲ့အတွက်လူရုပ်ပုံလေးပုံနေလိမ့်မယ်အားလေးကိုနှိပ်လိုက်ရင်လက်ထောင်ပြီးသားဖြစ်ပါလိမ့်မယ်ဒါဆိုရင် community call ထဲမှာဝင်ရောက်ဆွေးနွေးလို့ရတယ်ပေါ့နော်ပါဝင်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်ခုနက general ထဲမှာတွေ့ရပေါ့နော်ဆွေးနွေးခြင်းနဲ့ဆိုပြီးတော့ပြောနေတဲ့သူတွေရှိတယ်အဲ့တော့
အဲ့တော့ဝင်ရောက်ဆွေးနွေးကြပါအတန်နဲ့ဆွေးနွေးလို့ရပါတယ်အတန်နဲ့ဆွေးနွေးမှာ record ထဲမှာပါမှာပေါ့နော်ကျွန်တော်ထဲမှာရေးနေတဲ့စာတွေကြတော့ဒီ record ပြန်နေတဲ့အချိန်မှာပါသွားမှာမဟုတ်ဘူးကျွန်တော်လည်းတချို့ဟာလေးတွေဆိုရင်တော့ဖတ်ပေးနေပါတယ်မနက်လို့ထွန်းဒီနေ့ share ဖို့နေရနော်ဟုတ်တယ်ဖွားကြည့်ဒီနေ့အကုန်လုံး share ဖို့နေတော့ပြည့်အတွက်တပြင်ဆင်ထားတကယ်တော့အားရလည်းပြောမယ်ပေါ့နော်ကျွန်တော်တို့ round table discussion အတွက် topic ဆိုရင် host တွေအရင်လိုမဟုတ်တော့ဘူးပေါ့နော်အရင်လိုပြင်ချိန်မရှိတော့ပါဘူးပြောခက်နေတတားရေလောက်ကြမှာကတ်ပြီးတော့ဘာကြောင့်ပြောမှလဲဆိုထိုင်မိပြီးတော့အဲ့အကြောင်းထပြောကြတာပေါ့နော်အများစုကဒီလိုပါ very very နဲ့မစီရော talk အတွက်ပြင်လိုက်သေးလားမပြင်လိုက်ဘူးအမเออเอาตัวอะไรเปลี่ยนแล้วเปลี่ยนได้ดิโปสเตอร์โปสเตอร์เปลี่ยนได้โปสเตอร์โปสเตอร์ต้องบลาออกลงมาเลยตะนายแล้วหลุดจะว่ากัดไปแล้วถั่วล่ะโอเคแล้วแต่ละตา so อะไรเลยวะคราวนี้จ้ะเราจะเอาท็อปิกดิสรรหาย่าราก็เนเน่ข้อง6เลยป่ะเนาะบ้าจังเลยสอโหအဲ့နဲ့တပတ်က topic တွေကနည်းနည်းထက်ထက်လာတော့ကြတော့ဘာအကြောင်းပြောရမလဲဆိုတာမျိုးစဉ်းစားရတာကဟိုတော်တော်လေးပြင်ပန်းပါတယ်တော်တော်လေးပြင်ပန်းပါတယ်စိတ်ဝင်စားကြမယ်ဆိုရင်တော့အရင်တစ်ခေါက်ကအရင်တစ်ခေါက်ကတွေးလိုက်သေးတယ်အရင်တပတ်တောင်းကျွန်တော်ပြောတော့ကလीဟာဇိုဒီယက်စိုင်းကြောင့်ကျွန်တော် group ထဲလို့တစ်ချက်တော့ပို့ထားတယ်ဒီနောက်ထပ်တစ်ခုရှိသေးတယ်ဟာအကြောင်းလည်းမသိဘူးအဲ့တော့အဲဒါနဲ့ပတ်သက်ပြီးတော့လဲပေါ့နော်ဒီtopic လေးတွေနဲ့ပတ်သက်ပြီးတော့ဘယ်လိုအကြောင်းအရာတွေကိုဆွေးနွေးစေချင်လဲဆိုတာကိုလည်းအကြံပေးဖို့ဖိတ်ခေါ်ပါတယ်။အော်ဒါအကြံပေးရဲဆိုရင်ကျွန်တော်တို့ဒီကကောင်းတဲ့ topic လေးကိုရွေးပြီးတော့ပြန်ပြီးဆွေးနွေးလို့ရတာပေါ့နော်။အော်အခုကျတော့ကျွန်တော်တို့ဆွေးနွေးရမယ့် topic တွေကတစ်ခါနဲ့တစ်ခါကနည်းနည်းထပ်တလို့လို့ဖြစ်လာ။ဒါတောင်ဒီနေ့ topic ကမစီပေးရပါ။မစီနေ့လေကလေးအတိုင်းပြောနေပါတော့။အဲ့ဒါဘာပြောမလဲဆိုတော့အဲ့ဒါပဲအော်ဟောနေတာ။အဲ့ဒီမှာဘယ်လိုအော်လဲနမူနာငောင်းနေလောက်လို့မထွက်ထွက်လာနေရင်အမေပတိုင်း surprise လို့တွေ့လို့ဖြစ်နေဟုတ်တယ်ပတိုင်း surprise လို့ဖြစ်နေတကယ်တော့တကယ်တော့အဲ့ပါအဲ့ဒါလည်းပြန်တော့မှာပေါ့နော်ဘာလို့လဲဆိုတော့အရင်လိုဟိုအကုန်လုံးကွာလုပ်တွေကပို့ပြီးတော့အရင်ထပ်ပို့များလာကြတယ်ပို့များလာကြတဲ့အချိန်မှာဒါကြီးအတွက်အဲ့လိုတည်တဲ့အချိန်မကြံတော့ ਆ လည်းဖြစ်မှာပေါ့နော်အဲ့ဒါကြောင့်မလို့topic ယူတာနဲ့ပတ်သက်ပြီးတော့ကနည်းနည်းကွာကွာသွားတာပါအချိန်ကျုံမပေးပြတာပါဆိုတော့ကုကူရဲ့ topic ကိုပဲထောက်ခံပါမယ်ဟုတ်ပါတယ် community တဲ့ကပေါ့နော်ဟိုကိုဆွေးနွေးစေချင်တဲ့ topic ဒါမှမဟုတ်ကိုကိုယ်တိုင်ဝင်ပြီးဆွေးနွေးချင်တဲ့ topic မျိုးတွေရှိရဲဆိုလို့ရှိရင်လည်းဟို recommend ပေးကြပါပေါ့နော် okay ကျွန်တော်ကုကူရဲ့ topic ကိုထောက်ခံပါမယ်ပေါ့ပဲ topic လေပဲ topic လေအားနေမိမှာဘာလို့ကောင်းလဲအော်အဲကျွန်တော် topic မဟုတ်ပါဘူးအား Terry topic ပါကျွန်တော်မကိုခုရဖန်ပါနော်ကိုခုရဖန်လုံးအဲ့လိုမလုံးနဲ့နော် Okay ကိုတမင်းဝင်နောက်တယ်နော်အဲဆိုတော့ community တွေကဆွေးနွေးခြင်းနေတူရှင်ဆွေးနွေးလို့ရပါတယ်မရှိရင်တော့ကျွန်တော်ဆော့ဆော့နားမှာပေါ့နော်မရှိရဆော့ဆော့နားပါမယ်ဟယ်လိုဟယ်လိုဟုတ်ကဲ့နာမည်ကတော့ဆက်ပြောပေးမယ်နော်အဟုတ်ကဲ့ဆက်ပြောပေးပါနာမည်တော့ကျွန်တော်မဖတ်တတ်တော့ဘူးနော်ဘာလို့လဲဆိုတော့အယူကောင်းလည်းပါတယ်ဖိလည်းပါတယ်ခဲညင်းတွေလည်းပါတယ်စီလည်းပါတယ်အိုးနောက်ဆိုဘာလည်းမသိတော့စုံနာမည်ကအရင်တော့အကောင်းလေးအခုမှအဲ့လိုဖြစ်သွားโอเคครับอนุญาตไปบ่าวครับเนี่ยคนน่ะว่าสาจ้องပြောလို့ကျွန်တော်10တန်းတော့အဖြစ်ပြက်ကလေးနဲ့တခုပြောချင်တော့ဟယ်လိုကြားရမလားโอเคကြားပါသေးတယ်ဟုတ်ဆွေးနွေးလို့ရပါတယ်ဟာအော်မိုက်ကြီးပိတ်ပြီးတော့ပြောမိနေတယ်ထင်တယ်နော်ဟယ်လိုဟုတ်ကဲ့ဟယ်လိုမိုက်ပေးပြီးတော့ခဏလေးเนาะကျွန်တော်ခုနကဒီနဲ့ဆက်ရတဲ့အတွက်အရှင်
तू प्यो नहीं या माय बेबी रो प्यो मी नहीं ला मतलब अलग जामा ओके बा आसान चलो पी ये ना तू प्यार खोला ही मैं बोलूँ अकुल आज ना टी आपको सेबी तो आले पामे ओके कुना जाते हैं अन्य लोग प्यार तो हेलो अलेव हो गया हो चलो नहीं है जाओ ठीक है वो गेम पे डालने समय पे डालने फिर पी फिर पी लो वैसे ना तू ही पी हो गया हो हेलो तो आप प्यार हो गए तो यो अलग तो कु को आमिर जापी हो सुने तो आप कहाँ ये नहीं है वो दिया है लोग आओ उमा कहाँ है अलग वो यार दिया मैं दी लो यो लो लो तो लो दे रहा मैं वो दिया मैं सीन सुले दी लो का माँ आमिर ना हूँ माँ वो दिया रो सीन है लो ले लो नहीं रहा मैं ये हम बाला है ले माँ आमिर ना हूँ सॉरी अच्छा ओ लो तो कु का कमाऊ पी मैं हो जा का जा कुकु रहा है ओ है वो गेम ဒီကတော့အလုပ်တစ်ခုကစပြီဆိုရှင်နှစ်ခုစလုံးကကန်ဆိုတဲ့အလုပ်ရယ်ပြီးဝေးရဆိုတာနှစ်ခုလုံးကပြန်ဟိုအရင်လောက်ရဗျာပြီးရမလားပြီးမှရန်ဆိုရဲဟာလွာသုံးပြီးမှအဲ့လောက်ကပို့ပြီးအောင်မြင်နိုင်တာဗျာကျွန်တော်စိတ်ထဲမှာလေး Hello Hello Okay ဂျာပါတေ Okay ပါ ကျေးဇူးပါ ဟုတ် Okay ho ho. Okay ba da so ye da phaya ho ne ba chano ro pyo ta ya ba na. Ha ba le chano kanyan wori ya a long ga lo ba le. A long lo de so ro kan ne wori ya shi ni pi lo ba na. Naw ga nyam ma ba u so yin le chano ri sim ma pye ba na. A lo tong u long ga nyat ta aw lo wa me lo ha swin ni tar ba. Okay ba pa wan swin ni pye de jesus de ma le. Khuna ga mic pait twa ya de ya pyan pyo lo ya ba bi. ဟာဟာကျေးဇူးပါဟုတ်ကြတယ်မင်္ဂလာတက္ကရာဟုတ်ကဲဟုတ်ကြပါပြီအာဟာဟိုဟာဆယ်ရန်တော့အဖြစ်ဖြစ်လေးနဲ့ပြောချင်လို့ပေါ့နော်ဆယ်ရန်တော့အဲ့လိုမျိုးဒီကျွန်တော်တို့ပေါ်လာမှာသူက6လောက်ပဲရှိရတယ်6ရောက်တယ်6ရောက်ပဲရှိတာပေါ့နော်အဲ့မှာဒီဆယ်ရန်ရပီတာမာကြီးတယောက်ပေါ့သူက6လ6လောက်ဟုတ်တယ်6လောက်ပဲလိုတော့တယ်ဆောင်းဝဲပြေကိုအဲ့ကြမှာရောက်လာပေါ့နော်ရောက်လာပြီး तू ကျောက်လာတော့ဘယ်လိုတော့လဲဆောင်းဝဲပြေကိုအဲ့ကြမှာရောက်လာပေါ့နော်ရောက်လာပြီးသူကဇေရန်အောင်ကျင်းလို့တဲ့စာလာကလေးကပြောတာပေါ့နော်အောင်ပြီးတော့သူတခုအစင်တခုတက်เสียရှိလို့လို့ပြောတယ်ပြောတဲ့အချိန်မှာအကုန်လုံးကလည်းဝိုင်းပြီးတော့ဆရာဆရာဟိုဘောရာဆရာတွေကဝိုင်းပြီးတော့ကူညီကြတယ်ပေါ့အဲဘာလို့လဲဆိုတော့သူကစာတော့အတကုန်ကြက်တာမြန်မာစာအဲ့မှာဘောကားတွေပါလို့ဆိုလို့ရှင်တော့အတကုန်ကြက်တာကြက်တာပေါ
ောက်ပြီးပဲပေါ့နော်အကုန်လုံးထောက်လောက်ပြီးပဲအဲဒါပေမဲ့အန်းအန်းကြတော့ဘယ်လိုဖြစ်လဲဆိုတော့ဘယ်လိုဖြစ်လဲဆိုတော့အဲသူ၁၀တန်းမအောင်ခဲ့ဘူးပေါ့နော်၁၀တန်းမအောင်ခဲ့ဘူးအဲ၁၀တန်းမအောင်ခဲ့ဘူးဒါပေမဲ့အဲ့ချိန်မှာစာသိမ့်မရတဲ့သူတွေတို့ဘာလို့အဲ့လောက်ကြီးမကြိုးစားဘူးဒါပေမဲ့အဲဘယ်လိုပြောမလို့အဲဘယ်လိုပြောဘယ်လိုပြောရအောင်လဲတချို့ဟာတွေပေါ့စာရောတော့သိမ့်မလို့ဘူးဒါပေမဲ့အဲတချို့နေ့စနေ့သိယူပြီးတော့လုပ်တဲ့သူတွေကတော့အောင်ခဲ့တယ်ပေါ့နော်ကံလည်းဘာလို့ဖြစ်မှန်းသိလဲပြောချင်တာကတော့ဘာလဲဆိုတော့အဲ့မကြီးကသူကစာပဲကြက်တာစာပဲရအောင်လုပ်တာဒါပေမဲ့တခြားဘလို့ဟာလေးတိုင်းဘလို့ပြင်ဆင်မလဲဆိုတာကိုတော့သိမ့်မလေးလာတော့ဘူးပေါ့နော်ဥမာတခြားမိကုန်းနေလို့ဘာလို့မလေးလာပဲနဲ့ဖြစ်သွားတော့ကြောက်ရတယ်ပေါ့ပြောချင်တာကတော့ဘာလဲဆိုတော့အဲဝက်ဟက်ကြီးပဲအလုပ်ကိုပဲအတကုံမကျူးစားပဲနဲ့အဲဝက်စမတ်မှတ်ပြအောင်တော့လုပ်တင်တယ်ပေါ့ပြောချင်တာကကိုက10တန်းအောင်ကျင်တာလားစာရီကုံရကျင်တာလားပေါ့နောက်ကိုရတခုပဲ10တန်းအောင်ကျင်စာရီကုံရရုံနဲ့မပြီးဘူးတခြားဘာတွေရှိအောင်လဲအဲဒီဖြစ်အဲဘယ်လိုပြောအောင်လဲတခြားမိကုန်းနေဘယ်လိုလှည့်နိုင်လဲအထက်ထဲမှာမိကုန်းကဘယ်လိုဖြစ်ရင်ဘယ်လိုရနိုင်လဲအဲဆိုတဲ့ဟာမျိုးတွေပေါ့နော်တခြား knowledge တွေပါနည်းနည်းလေးထည့်ပြီးတော့10တန်းအောင်ဖြည့်တင်တယ်ပေါ့ပြီးတော့အဲအခုခေလူငယ်တော်တော်များများလူကြီးတွေပေါ့နော်ကျွန်တော်လုပ်ထဲမှာတွေ့ရလူတွေတော်များဘယ်လိုပြောမလဲကြိုးစားကြတယ်ပေါ့ကြိုးစားကြတယ်ဘယ်လိုကြိုးစားရတတိယဖြစ်အောင်ကြိုးစားကြတယ်ပေါ့နော်တချို့လူတွေကအလုပ်ထဲမှာရှိရတယောက်ပေါ့နော်နောက်တာအများဆုံးပဲသူတတိယဖြစ်အောင်ကြိုးစားတဲ့ပုံစံကကြတော့ချစ်ချစ်ကုတ်ကုတ်နဲ့အဲ့အနေထားမှာပဲအဲ့အနေထားမှာပဲဘာမှမမြင်နေဘူးသူပတ်စံတော့သူဒီတိုင်းတိတ်ပြီးတော့စုပြီးတော့ကုတ်ကဲပြီးတော့တတိယဖြစ်အောင်ကြိုးစားတယ်ပေါ့နော်အဲနောက်ထပ်တချို့လူတွေကြတော့အဲ့လိုမလုပ်ဘူးအဲဒီရှိတဲ့ဟာတွေကိုတခြား share လုပ်တယ်အဖို့ပေါင်းနေနဲ့
အဖို့ဘယ်လိုပြောအဖို့တွေအများကြီးရအောင်လုပ်တယ်အဲ့အဲ့နဲ့သူရင်းနှီးမြှုပ်နှံပြီးတော့တတိယပြောင်းလုပ်ကြတယ်ပေါ့နော်အဲ့လိုလူနှစ်ယောက်တွေ့ဘူးတယ်အောင်မြင်သွားတာတော့အဲ့လိုမျိုးပတ်စံနေတဲ့အပေါ်အပေါင်းအဖော်များတဲ့သူတွေကအောင်မြင်သွားတယ်ပေါ့နော်အဲ့လိုမျိုးတွေ့ဥပါတယ်ပြောချင်တာကတော့အဲကြိုးစားရင်တော့အောင်မြင်လားဆိုတော့အောင်မြင်ကောင်းအောင်မြင်ပါလိမ့်မယ်ဒါပေမဲ့အချိန်လေးနည်းနည်းကြာပြီပေါ့နော်အဲကြိုးစားရင်လည်းမှ smash ပြအောင်တိဆောက်ပြီးတော့ကြိုးစားမယ်ဆိုရင်တော့ပို့ပြီးတော့အဲတတိယအောင်မြင်မယ်ထင်ပါတယ်ဟုတ်ပါသွားလားမသိဘူးမရှိသွားလားမသိဘူးဟုတ်ကဲ့ဆိုတာအာဟုတ်စေစုပါအခုလိုပါဝင်ဆွေးနွေးပေးရအတွက်ဟုတ်ကဲ့အာဒါဆိုလိုက်ရကျွန်တော်တို့အလုံးလေးအဲဆွေးနွေးခဲ့ကြအဲ့ဒီကိုသဘောတူကြရထင်ပါတယ်အဲဆိုတော့調査ရုံနဲ့ဆိုရင်အောင်မြင်မယ်ဆိုရင်တော့အချိန်တစ်ခုပို့ပြီးတော့ကြာလိုက်မယ်ပေါ့နော်ဒါပေမဲ့調査ရင်းနဲ့ smash ဖြစ်အောင်လုပ်လို့တော့မယ်ဆိုရင်တော့အောင်မြင်မှုကပို့ပြီးတော့မြန်မြန်လာမယ်ဆိုတော့ပုံစံမျိုးဆွေးနွေးတာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အာနောက်ထပ်ပါဝင်ဆွေးနွေးခြင်းတဲ့သူရှိရင်လက်ထောင်လို့ရပါတယ်ရှိရပြောသွားတဲ့လူတွေကတော့ကျွန်တော်အရင်တော့ចောင်းဆရာကိုတန်းစင်ဒီဇန်ပါပဲကိုတန်းစင်မှာကိုပြည့်စုံမှာsorry ကိုပြည့်စုံကိုပြည့်စုံပြည့်စုံနဲ့ကြောက်နေတယ်ဟုတ်ကဲ့အာဟုတ်တယ်ကိုပြည့်စုံလည်းဒီအထက်လောက်ပါလို့ဖြစ်မယ်ပေါ်မလားကြောက်နေရဟုတ်ကဲ့ပါအာဒါဆိုတော့ဒီနေ့အတွက်အားလုံးပဲကျေနေကြမယ်လို့ထင်ပါတယ်အာအောက်မှာအများကြီးပဲလက်တွေထောင်းနေကျောင်းဘက်က line နဲ့ကြာကြာသွားလို့ပေါ့နော်အာ mic တွေဖွင့်ပေးထားပါတယ်အာ power ဆင်းနေလို့ရပါတယ်ဗျာလို့ကြာလာမယ်ရှားပါတယ်ရှားပါတယ်ဟုတ်ကဲ့ကျွန်တော်ဒီကျွန်တော်ပြောပြမယ်နော်ခုဖတ်ပြမယ်နော်ဒီအရေးသွေးထက်အရေးအတွက်ကိုဦးစားပေးတဲ့ဥစားပေးတတ်တဲ့သူလားဆိုတော့အဲ့ဒါကိုပြောချင်တာကျွန်တော်ဟယ်လိုကြားလားမသိဘူးဟုတ်ကဲ့ဟုတ်ကဲ့ကြားရပါတယ်ဟုတ်ကျွန်တော်အဲ့အကြောင်းအရာကိုပြောချင်တာပေါ့နော်ဥမာကျွန်တော်တို့အကပစ္စည်းထုတ်လုပ်ပြီးရောင်းတဲ့သူတယောက်လို့သဘောထားကြည့်လိုက်ဗျာဥမာကျွန်တော်တို့ကဥမာခဲတန်တွေကိုထုတ်လုပ်ရောင်းချတဲ့သူတယောက်လို့သဘောထားကြည့်လိုက်ဗျာလူနှစ်ယောက်ရှိမယ်ကျွန်တော်ရဲ့တခြားလူတယောက်ရဲ့ကျွန်တော်ကအဲ့ခေးတဲ့နေကိုဗျာအရေးအတွေ့အတင့်အတင့်နေနဲ့လုတ်တယ်ဒါပေမဲ့ကျွန်တော်စီမှာအရေးအတွက်အများကြီးထွက်တယ်ဒါပေမဲ့ကျွန်တော်နဲ့ပြိုင်တဲ့တခြားသူတယောက်ကအဲ့လိုမျိုးဗျာသူကတချောင်းချောင်းခဲတဲ့တချောင်းအကောင်းဆုံးအရေးအတွေ့နဲ့ထုတ်လုတ်တယ်သူရဲ့အရေးအတွက်ကနည်းတယ်လို့သဘောထားလိုက်ဗျာအဲ့လိုဆိုရင်တစ်ဖက်ကအရေးအတွေ့ကောင်းကောင်းထုတ်လုတ်တဲ့သူကိုခြားတော့လူအများတွေကချီးကျူးကြလိမ့်မယ်ဗျာကျွန်တော်မအရေးတွေးတင်းတင်းနဲ့လုပ်တယ်အရေးတော်လည်းများများထွက်တဲ့အတွက်တခြားတွေးကြည့်မယ်ဆိုတော့ကျွန်တော်တို့ကအမျက်ပိုရတယ်ကျွန်တော်ကသူ့ကပို့ပြီးဝင်ငွေကောင်းနိုင်တယ်ဗျာသူကကြတော့တော့တခုလောက်သူကကြောင်းဟုတ်ကြားလားမသိသူကဆင်းနေကြလို့ smart ဖြစ်တယ်ဆိုတာကအရေးအတွက်ကို short လို့ဖို့ပြောတာမဟုတ်ဘူးဗျာဟုတ်ကျွန်တော်အဲ့လိုမျိုးပြောချင်တာမဟုတ်ဘူးကျွန်တော်ပြောချင်တာကတော့ဗျာဟော line ကြားတယ်ဟုတ်ကြားလားမသိဟုတ်ကဲ့ဟုတ်ဟုတ်ကြားပါရဲ့ဟုတ်ကျွန်တော်ပြောချင်တာတော့ဗျာအဲ့လိုအရေးအတွက်ကိုရှော့ဖို့အဲ့လိုမျိုးပြောချင်တာမဟုတ်ဗျာဒီကပြောချင်တာကြတော့အဲ့လိုမျိုးကြီးဗျာသူများချီကျူတာကိုခံမို့တော့ကိုလှုပ်တဲ့ဟာကြီးကိုပဲပို့ကောင်းအောင်လှုပ်တယ်ဒီဟာတစ်ခုတည်းပဲထွက်တယ်ဟုတ်ဗျာအဓိကအရေးသေးကောင်းနေဆိုရင်တော့အရေးအတွက်ကတော့အတတ်နိုင်ဆုံးတော့နဲမှာပဲပို့ကောင်းအောင်လို့သူကလှုပ်ချင်စိတ်ရှိသွားမှာလူအများကြီးဝိုင်းချီကျူးတဲ့အခါကျရင်အဲဝိုင်းချီကျူးတာရေသဘောကျဗျာလူအများဝိုင်းချီကျူးတာကိုသဘောကျသူရဲ့ကိုယ်ပိုင်အမျက်ထက်ကိုသူများချီကျူးတာကိုသဘောကျသွားကြရရှိရဗျာတကယ်တရားသူရှိမယ်ဆိုကျွန်တော်ထင်တာအဲ့ဒါသူများအတွက်ကောင်းမယ်ဗျာကိုယ်အတွက်ကြောင်ဘယ်လိုပြောမလဲမကောင်းဘူးလို့ထင်တယ်ကိုယ်တိုင်ကြဗျာမြန်မြန်ရသင့်တယ်ဗျာသူများချီယူတဲ့အရာသာထက်
ကိုယ်တိုင်ဝင်ငွေအများကြီးရနေတာမျိုးဖြစ်တင်တယ်ဗျာဥမာကျွန်တော်ဒီ air တွေပိုင်းလောက်တဲ့သူဆိုအိမ်ထဲမှာကုတ်ကုတ်လင်းနေဒီကောင်အိမ်ထဲမှာပဲဖုံးမဲ့တော့ဘာမှဆောက်ဖြစ်မရှိခဲ့အောင်ဆိုသူတို့သားသမီးလေးဆိုရင်ပေးရန်လောက်တာတရက်1000ဝန်းရတယ်တရက်8000ရတယ်အဲ့လိုမဟုတ်ပါဘူးဗျာဒီသူတို့မြင်တဲ့ဟာကိုပဲလူတွေကတတ်မှတ်ပြီးအရေးသွေးလို့သူတို့ချီးကျူးလိုက်တာဗျာကြာလိုက်ကျွန်တော်လည်းဒီဟာလုံနေတာဒီကောင်လေးကဘာလဲဖုံးမဲ့ကြည့်နေအိမ်ထဲမှာပဲကုတ်ကုတ်ကောင်နေဘယ်သူနဲ့မှလည်းပေါင်းတယ်လည်းတိတ်မရှိပါညာပေါ့အဲ့လိုပေါ့ဗျာအကြီးသွေးဆိုကိုယ်တိုင်တော့ကိုယ်အကြီးသွေးနဲ့ကိုရှိနေမှာပေါ့ဒါပေမဲ့သူများချီကျူးတာခံရတာတွေအပြစ်ပြောတာခံရတာတွေပေါ့မူတည်ပြီးတော့ဘယ်လိုပြောရမလဲပြောင်းလဲသွားတယ်တယ်ဗျာအကြီးသွေးကိုကျွန်တော်ပြောချင်တာအကြီးသွေးဆိုကိုယ်ကိုယ်တိုင်သတ်မှတ်တဲ့အကြီးသွေးပဲဖြစ်တဲ့လို့ထင်တယ်သူများရဲ့ချီကျူးတာကိုယ့်ရဲ့အကြီးသွေးမဟုတ်ဘူးပေါ့ဗျာအဲ့လိုမျိုးသူကဘသူအတွက်မဟုတ်ဘဲနဲ့ကိုကကိုအတွက်ကိုဖြစ်နေရမျိုးပြောချင်တာဗျာကျွန်တော်ပြောနေနေရှုပ်သွားရတယ်။အာဟုတ်အရေးတွေးရကိုနည်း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 တော့ဒီခုနဲ့ကိုအတွက်ကိုဖြစ်နေတယ်ဗျာဟုတ်ကဲ့သူများချီးကျူးနေရတဲ့ကိုကအကောင်းဆုံးလုပ်နေတဲ့အလုပ်တစ်ခုအဲ့လိုပြောချင်တာအရေးတွေးကောင်းတဲ့သူကလည်းကိုကိုတိုင်းပဲအလုပ်တွေလည်းအများကြီးလုပ်တာကိုကိုတိုင်းတည်ရဆိုတာမျိုးဖြစ်ချင်တာဗျာအဲ့လိုပြောချင်တာဟုတ်ကဲ့ဟုတ်အာခုလိုပေါဝင်ဆွေးနွေးပြရကျေးဇူးတင်ပါတယ်။ဟုတ်အာကျွန်တော်တို့ဒီနေ့ကိုကအလုပ်ကြိုးစားတာနဲ့အလုပ်ကိုစမချာချာလုပ်တာနဲ့ဆွေးနွေးရပါပါ။ဟိုဘယ်လိုပြောမလဲဆိုတော့ရှေ့မှာပြောခဲ့တဲ့ကျွန်တော် quality နဲ့ quantity ဆိုတာလေလူတယောက်တစ်ထပ်ပေါ့နော်။ကိုအလုပ်တစ်ခုပေါ်မှာလုပ်တဲ့အပေါ်မှာကိုအဲကိုရဲ့ပင်ကိုအရေးအသွေးကိုပြောမှာမဟုတ်ဘူးနော်။ကိုရဲ့ကိုသေးကိုပြောမှာမဟုတ်ပဲနဲ့ဒီအလုပ်တစ်ခုပေါ်မှာလုပ်တဲ့ဥမာထားပါတော့ဒီ brother ဆွေးနွေးသွားတယ်လို့ခဲတံကိုထုတ်တယ်။ခဲတံကိုထုတ်တဲ့အချိန်မှာအရေးအတွက်ကိုပဲအာယုံ site အာဝါဟတမားကကြာတော့သူကအရေးအတွက်ကိုပဲအာယုံ site တယ်။အာပစ္စည်းအမျိုးမျိုးနှစ်ယောက်ခွဲထုတ်တယ်လို့မမြင်မဲနဲ့ပေါ့နော်။ကျွန်တော်တို့ကစက်ယုံတစ်ခုမှလို့မြင်ကြည့်ရအောင်။စက်ယုံတစ်ခုမှဒီတစိမ့်တစ်ခုရဲ့အောက်ကနေဝန်ထမ်းနှစ်ယောက်အလုပ်လုပ်နေကြတယ်။အလုပ်လုပ်တဲ့အချိန်မှာတယောက်ကအလုတ်ကိုရန်ကြိုးစားတဲ့သူတယောက်အလုတ်ကိုရန်ကြိုးစားတဲ့သူတယောက်ဆိုတဲ့အချိန်မှာသူကဒီခဲတံကိုသူတနေ့အချောင်းတရာထွက်အောင်လုပ်မယ်ဆိုရင်သူအချောင်းတရာအတွက်သူအရန်ကိုကြိုးစားပန်းစားလုပ်တယ်ဒါပေမဲ့အဲစမတ်သမားကကြာတော့ဘယ်လိုမျိုးလိုက်လာတယ်လဲဆိုတော့စမတ်ဆိုတဲ့နောက်မှာပေါ့နော်ဒါပေမဲ့ရှေ့ကဝဟသမားကကြာတော့ဒီအလုတ်ကိုကြိုးစားတဲ့သူတယောက်ကကြာတော့ဒီတချောင်းအချောင်းတရာလုံးပြီးအောင်တော့သူကြိုးစားကောင်းကြိုးစားလိမ့်မယ်ဒါပေမဲ့ဒီခဲတံနေအပေါ်မှာရှေ့ရဲ့ quality ကိုသူဂီဦးမဆိုင်မိတာများတယ်ပေါ့နော်အော်အလုပ်အရင်စူးစမ်းပြီးတော့ဒါပေမဲ့ smart ဖြစ်တဲ့သူတယောက် smart ဖြစ်တဲ့သူတယောက်ကိုကဝါ smart ဖြစ်တဲ့သူတယောက်လို့တွေးကြည့်လိုက်တဲ့ဆိုရင်အဲ့ဒီခဲတံပေါ်မှာအချောင်းတရာထွက်ရမယ်ဆိုရင်အချောင်းတရာထွက်ဖို့လည်းသူစူးစမ်းလိမ့်မယ်နောက်မှာဘာထပ်ပါလာတယ်လဲဆိုတော့ဆိုတော့ဒီခဲတံပေါ်ကနေရှိရဲ့အရေးအသွေး quality ပါထပ်ပြီးတော့ပါလာတယ်ပေါ့နော်အဲဒါကိုဆွေးနွေးနေတာဖြစ်ပါတယ်ဆိုတော့နည်းနည်းလေးအဲ့လိုဂျာတွေမှာနားလည်းမလွဲနေရမျိုးဖြစ်ပါစေလို့ပေါ့နော်ဒါကျွန်တော်ပြန်ပြီးရှင်းပြပေးတာပါအဓိကကတော့ကျွန်တော်တို့ကအလုပ် smart ဖြစ်သွားပြီဆိုတဲ့အချိန်မှာအလုပ်မကြိုးစားဘူးလို့ပြောတာမဟုတ်ဘူးပေါ့နော် smart ဖြစ်တဲ့သူကအလုပ်ကြိုးစားတဲ့သူတယောက်ဖြစ်ကိုဖြစ်နေရမယ်အလုပ်ကြိုးစားတယ်အလုပ်ကြိုးစားရုံနဲ့မပြီးဘူးဒါပေမဲ့နောက်မှ smart ပါကိုပါရမယ်ဒီနှစ်ခုကို꽌꽌ပြပြတော့ကျွန်တော်နားလည်ကြဖို့တော့လိုတာပေါ့အဓိကပါလဲဆိုတော့ကိုကsmart ဖြစ်တဲ့သူတယောက်ကိုကိုဝါ smart ဖြစ်တယ်လို့ယူဆတယ်ဆိုရင်သိကြတယ် smart ဖြစ်ပါတယ်ဆိုတဲ့သူတယောက်က hard မရှိပဲမနေဘူးဗျာ hard မှမရှိဘူးဆိုရင်သူသိကြတယ် smart ဖြစ်တယ်လို့သူ့ကိုသူဆိုလို့မရအောင် smart ဖြစ်ပါတယ်လို့မှဆိုလိုက်ပြီးဆိုတာနဲ့ရှေ့ကစူးစားတယ်ဆိုတဲ့အရာပါသူ့မှာကတ်ပြီးတော့ပါနေရမယ်ဒါပေမဲ့အလုတ်စူးစားတယ်ဆိုတဲ့သူတယောက်မှာအလုတ်စူးစားရပါတော့ကိုကအလုတ်စူးစားတယ်ဆိုပြီးတော့သတ်မှတ်ထားတဲ့သူတယောက်မှာနောက်မှ smart ဖြစ်ချင်မှဖြစ်မယ်အော်အလုတ်တော့ကြိုးစားတယ်ပေါ့နော်ဒါပေမဲ့စမတ်မဖြစ်ဘူးဆိုရင်ကျွန်တော်တို့တွေကခုနကပြောတဲ့အချက်တွေကလူကောင်းလူနေနိုင်လိမ့်မယ်အဲ့တော့ဘယ်လိုမျိုးပြန်တွေးလို့ရလဲဆိုတော့စမတ်မှဖြစ်ပြီဆိုရင်သိကြတယ်အဲ့စမတ်ဖြစ်ပါတယ်လို့မှယူဆထားတဲ့သူတယောက်ကအလုတ်ကြိုးစားတဲ့သူတယောက်ဖြစ်ကိုဖြစ်နေလိမ့်မယ်အဲ့ကိုကိုမှစမတ်ဖြစ်တယ်လို့ယူဆထားရပါဘောနော်အဲ့ဒါဆိုရင်သူ့အတွက်ကအလုတ်ကြိုးကိုကြိုးစားတဲ့သူတယောက်အလုတ်မကြိုးစားဘဲနဲ့စမတ်ဆိုတာကဖြစ်မလာဘူးလို့ကျွန်တော်အနေနဲ့ကတော့ထင်တယ်ကြိုးစားခဲ့လို့ဒါလဲsmart ဆိုတဲ့အနေထားတစ်ခုကိုရောက်လာတာဗောနော်အဲ့တော့အလုတ်စူးစမ်းရုံနေတော့မရဘူးစူးစမ်းပြီးသွားပြီဆိုရင် smart ဖြစ်အောင်လုပ်ရမယ်ဒီနေ့ကောကဒီနှစ်ခုဗောနော်
အလုပ်ကျူးစားတဲ့သူနဲ့စမတ်ဖြစ်တဲ့သူနဲ့နှစ်ခုကြားထဲမှာညင်ကြခုံကြတာမဟုတ်ဒီနှစ်ခုလုံးမှာဘယ်လိုမျိုးရှိတဲ့လဲဘယ်လိုမျိုးဘယ်လိုမျိုးဘယ်လိုမျိုးအချက်လက်တွေကြွားချလဲဆိုတာကိုဆွေးနွေးကြတာပေါ့နော်ဆိုတော့ကိုကစူးစားနေုံနဲ့အဓိကအချက်ကိုပြန်တွေ့မယ်ဆိုရင်တော့ကိုကစူးစားနေုံနဲ့တော့မပြီးဘူးပေါ့နော်ကိုကိုကိုစမတ်ဖြစ်အောင်တော့ဆက်ပြီးလုပ်ရလိမ့်မယ်ဟိုသိကြရဲကွာဒီနေ့ကော်ထဲမှာပါကောင်းပါလိမ့်မယ်ငါကအလုပ်ကျူးစားတယ်လုပ်ကျူးစားတယ်လို့ပြောနေလိမ့်မယ်အလုပ်ကျူးစားနေုံနဲ့သိကြရဲအဲ့လိုတယောက်က तू အောင်မြင်တဲ့အရာကိုအောင်မြင်ရမယ့်အချိန်မှာရဖို့ခက်ခဲလိမ့်မယ်ကိုအောင်မြင်မှုတက်မှတ်ထားတဲ့အချိန်ကိုအောင်မြင်မှုလှုပ်ထားတဲ့အချိန်လှုပ်ခြင်းနဲ့ဆိုရင်နောက်ကစမတ်ကလိုက်ကိုလိုက်ရမှာမလိုက်ဘူးဆိုရင်တော့ကြံ့နေခဲ့လိမ့်မယ်ပေါ့နော်အခုခရစ်တိုမှာဆိုရင်ပို့ပြီးတော့တောင်းဆိုးပါတယ်ခရစ်တိုနယ်ပယ်မှာအဲဒရော့သမားလေးဆိုရင်ပို့ပြီးတော့နားလဲချလိုက်မယ်နည်းနည်းလေးပြန်ရှုပ်မယ်နော်အဲဒရော့သမားလေးဆိုရင်ပို့ပြီးတော့နားလဲချမယ်တင်းနေကိုကအဲဒရော့နဲ့ပတ်သက်ပြီးတော့โอเคกดตามเลยဟုတ်ကိုကเอดรော့ไลท์တဲ့အချိန်မှာကွာเอดรော့ကိုစူးစမ်းပန်းစားไลท์တဲ့သူတရတွေးကြည့်နော်ကိုက error တွေဆိုရင်စူးစမ်းပန်းစားလိုက်တယ်ဒါပေမဲ့ error လိုက်တာတောင် smart ဖြစ်တဲ့သူတယောက်ဆိုရင်စူးစမ်းပန်းစားလိုက်တဲ့အချိန်မှာကို့မှာ Telegram account အရင်စူးစမ်းပါရယ်ဆိုရဲသူတယောက်နော် Telegram account တစ်ခုဖွင့်ဖို့အတွက်ကို့ထဲမှာ Telegram application လေးထည့်လိုက်ရထည့်ပြီးတော့ဒီထဲမှာ account ဘယ်နှခုထည့်ရမှာလဲ premium ပါမ4ခုပေါ့နော်4ခုပဲထည့်တယ်ထည့်ပြီးတော့နောက်ထပ် account တွေထပ်ဖွင့်ခြင်းတဲ့အချိန်မှာဒီ account တွေကိုထွက်တယ်ဆိုရဲပုံစံမျိုးလုပ်နေရယ်ဆိုရင်သူကြိုးစားတယ်ဆိုရင်တောင် smart မဖြစ်သေးဘူးလို့ကျွန်တော်တို့ကပြောရလိမ့်မယ် smart ဖြစ်တဲ့သူတရား error သမားတွေအတွက် telegram account တွေကလုံးပွားတယ်ဆိုတာလည်းအရေးကြီးရပါတော့လိုအပ်တဲ့ social media တွေကလုံးပွားတယ်ဆိုတာအဲ့တော့ဘာသုံးမလဲကျွန်တော်တို့ error သမားတွေတော်တော်သိရပါတော့ smart ဖြစ်နေတဲ့သူတွေဆိုသိပြီကလုံးပွားတဲ့ application တွေရှိတယ် telegram account 10 account 15 account software တခုထဲမှာတင်ကလုံးပွားချလိုက်တယ်ကလုံးတွေထွက်လာတဲ့အချိန်မှာဒီထဲမှာပဲ account အကုန်လုံးသုံးလို့ရသွားပြီအဲ့ဒါကိုမှထပ်ပြီးတော့ကျွန်တော်ဘာထပ်လုပ်မလဲကိုပွားထားတဲ့ကလုံးပွားထားတဲ့အကောင့်နေပေါ့နော်10ကောင်ရှိမယ်15ကောင်ရှိမယ်အကောင့်တရာရှိမယ်အဲ့အကောင့်တရာရှိတည်ထောင်တော့အဲ့အကောင့်တရာလုံးကို private group တစ်ခုဖြစ်ဖြစ် group တစ်ခုဖွဲ့ပြီးတော့ထည့်ထားလိုက်မယ်အဲ့တော့ကျွန်တော်တို့ဘာဖြစ်လဲဆိုကြတော့error တစ်ခုလာတဲ့အချိန်မှာ referral link တစ်ခုလောက်တဲ့အချိန်မှာ referral link တစ်ခုချတဲ့အချိန်မှာအကောင့်တစ်ခုကိုတစ်ခါကျွန်တော်တို့ message လိုက်ပို့စရာမလိုတော့ဒီကိုရဲ့ private group အကောင့်တရာလုံးကိုအကောင့်တရာလုံးထည့်ထားတဲ့ group ရဲ့ကိုကောက်ထည့်လိုက်ရုံနဲ့တည်းကောက်ထည့်လိုက်တယ်ဆိုတာနဲ့အကုန်လုံးကအကောင့်ထဲဝင်ပြီးအိုက်လင်ကိုချက်ချင်းနှိပ်လို့ရသွားတယ်။အဲ့တော့smart ဖြစ်တယ်ဆိုတာကဒါမျိုးပေါ့နော်။ကိုကစူးစမ်းရတော့မှန်တယ်။ဒါပေမဲ့ဒီစူးစမ်းတဲ့လမ်းကိုသွားဖို့အတွက်တဖြည်းဖြည်းနဲ့ smart ဖြစ်အောင်တော့လုပ်လာမှာပေါ့။ error တော့လိုက်နေရယ်။ error လိုက်နေပြီမဲ့ဒီ error လိုက်တဲ့လမ်းစဉ်တွေကို smart ဖြစ်အောင်လိုက်မလာဘဲနဲ့ပို့ပြီးတော့ကို့အတွက်ပင်ပန်းလွန်းနေရယ်ခက်ခဲလွန်းနေရယ်ဆိုရင်တော့တခုခုလွဲနေပြီတင်တယ်ဟိုစူးစမ်းပြီဆိုရင်တော့နောက်မှာအများကြီးကြည့်ရနေရပါတော့အဲ့တော့ကလုံးပွားထားတဲ့ app တွေရှိရဆိုတော့အဲ့ app တွေအဲ့ဒီကလုံးပွားထားတဲ့အကုန်လုံး group တစ်ခုလေးကိုတေချာပေါက်ထည့်ထားဖို့လိုလိမ့်မယ်ဒါကလည်းအခုမှ error စလုံးနေတဲ့သူတယောက်ဆိုရင်ဒီနည်းလေးကနည်းနည်းလန့်ဝေးကောင်းဝေးမယ်ပေါ့နော်နည်းနည်းမတွေးမိရလေးပါလိမ့်မယ်ဒါပေမဲ့ဒီ level ထဲမှာ error level ထဲမှာအချင်းတစ်ခုကြအောင်စူးစမ်းခဲ့တဲ့သူတွေဆိုရင်ဒီလိုလုံးလို့ရပါလားဆိုတဲ့နည်းတွေကအလိုလိုတိလာတာများပါတယ်ဆိုတော့အဓိကကတော့အလုပ်မစူးစမ်းဘူးလို့ပြောတာမဟုတ်ဘူးเนาะအလုပ်စူးစမ်းရမယ်အလုပ်စူးစမ်းတယ်ဆိုရင်နောက်မှာကိုစူးစမ်းနေတဲ့အလုပ်ကိုဘယ်လိုမျိုးစမတ်ဖြစ်အောင်လုပ်မလဲဆိုတာကအရေးကြီးတယ်လို့ပဲကျွန်တော်အနေနဲ့ကတော့မြင်တာပေါ့เนาะโอเคပါကဲဆိုတော့ဒီနေ့ရောပေါ့เนาะကျွန်တော်ဆွေးနွေးခဲ့တဲ့ topic နဲ့ပတ်သက်ပြီးတော့အားလုံးကျင်းနေကြမယ်လို့ထင်ပါတယ်အချိန်ကလည်း9:39 9:40ရှိလာပြီပေါ့နော်ကျွန်တော် 8:05 မိနစ်လောက်ခရီးအတိုင်းစပြီးဆွေးနွေးလာတာအခုတနားကြီးခွဲဦးချင်းဖြစ်သွားပါပြီဟယ်လိုဟုတ်ကဲ့ဟယ်လိုဟုတ်ကဲ့အခုကြားလာမသိဘူးကြဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကြားပါတယ်ပြောပါဟုတ်ဒီနေ့ကတော့ကျွန်တော်လည်းပထမနဲ့ဝင်ပြောမလို့ပါပဲကျွန်တော်နာမည်ဟန်ပြောဆိုပါကျွန်တော်အခုလက်ရှိအော်ဒီရန်ကုန်ကျော်ဟာကြီးရခိဟိုဟာ OI2 project ကျွန်တော် assistant supervisor တယောက်ပါကျွန်တော်ဒီနေ့ကဒီဟိုပါဘောနော်လက်ရှိရကိုတိုက်တယ်ဘယ်ဝင်ဆွေးနွေးဖို့ပါပဲဒါပေမဲ့ဟိုလက်ရှိရကျွန်တော်လည်းဟိုမနေ့ကကြာရင်တော့ကျွန်တော်တခြားတစ်လေးတော့ကျွန်တော်ဟိုပါဝင်ပြီးပြောစေချင်တယ်အဓိကကလေးနဲ့ပတ်သက်ပြီးတော့ဘောနော်အဓိကဟို Hotmart ကိုပဲကျွန်တော်ထည့်ပြောချင်တာအဓိကအားလုံးချုပ်ပြီးပြောချင်ရဆက်အဓိကအထူးပါနားတယ်ဘို့ဒီကအထူးပါနားတယ်ဘို့ရဟုတ်ကဲ့အခုကြားလာမသိဘူးကြဟယ်လို
Hello. Okay, hold up. Okay. Okay, jump by. Tiga tu bana ibu ye, biar kian bahu ye, bukan? Kian bahu ye. Tiga cina jomah lembu keliru, ada management jalur de. Adi ama di kuna guru jawa le, bukan semakin salur le cina. Jawa jenis ni hari berdama, jawa le cium ni, tu lah jawa jenis. Guru mana saya nak jadi bercinta bercinta guru awak tu sila mesti, cina cina guru mesti cina guru sila cina dia. Okay, ho. Aku sunyi le, sunyi lu siapa ni? Jauh cing bi mebo, cing. Aku ni sebenarnya lu siapa ni? Aku sunyi lu siapa? Abu ceno aku kamau ni, kamau ni. Oh, okay, okay. Jangan ni lah, jangan ni lah. Ceno, mana kita baca? Kau lu baca, baca. Kau cik guru mici ni cik dia bo, nasi ya. Ceno, aku tanya dia macam mana sunyi dia ceno dia. Okay, okay. Jauh ni kau jang ni ni betul video. Dah, di ni kau masuk. Dah, pertama tu lah itu pada dia. Nanti kau ni betul video belum mulai soal. Aku mesti dia tu. Baru, ceno lude kau season ni ni ni. Sembilan biji mana? Ceno di ni lude season kau ni aku tu round table discussion soal season sembilan. Daga, tapi mana dia bersih apa? Tapi mana dia kau mah? Ceno pasien seni ni ni senai dah. Baru, ni aku tu Telegram channel mah. Season tersebut ni apa pari? Atau power seni jenis itu yang jauh yang create tu ya Telegram channel. Pasien seni ni ni senai dah mah. Ayah beli power seni lu siapa ni? Tapi ni tiba dah jauh kongsi ni kita mesti ubah no. Di jepang mah jauh wahat mah biok happy me. Nampak tiba jaya no tercah topi biang tua leh sih. Tapi tercah pada jaya le jauh nenek bo bapa topi leh ni tuan muri siapa ni? Tapi ni tiba karo hosti betul betul sunyi jenis soalnya apa mahu di video kuat orang cepai okay okay oh bapa guru sunyi guru malu di adjust lewat hari cerita mana aku nunggu dia cerita dah siapa no tiga guru dia mampu lewat hari cerita baca ya pak cerita guru ni dah siapa mana siapa bantu lewat sunyi mana cerita mana lewat apa ni siapa no dia mahu cerita mana siapa biar cerita kredit mana baca kredit ukm biar siapa mana siapa mana baca cerita presentation lewat mana apa ni siapa cerita mana แล้วก็นอกจากที่ฉันก็ต้องไปทำอะไรฉันก็ว่าสุนัขจะมาเลยจะมาจอดจอดแล้วว่ากูเข้ากับกูโอเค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 
ခင်ဗျာအာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါကျွန်တော်ကအဟုတ်စားဘယ်လိုပြောရမလဲဒီနေ့ topic နဲ့ပတ်သက်ပြီးတော့ကျွန်တော်ကဆွေးနွေးချင်တာတော့ဘယ်လိုပြောရမလဲကျွန်တော်ကအခုလက်ရှိအားဝတ်ဟတ်တမဖြစ်နေတယ်ဝတ်ဟတ်တမဖြစ်နေတယ်ဒါပေမဲ့ watchman လည်းလုပ်တယ်ပေါ့အာ watchman လည်းလုပ်တယ်အာအခုလက်ရှိလုပ်နေတဲ့အလုပ်မှာကကျွန်တော်အာ၄နှစ်လောက်တော့ရှိကွာ၄နှစ်အတော်တင်မှာပထမ၂နှစ်လောက်ကတော့ကျွန်တော်အရန်ခက်ခဲခဲခဲလောက်ခဲ့ရတယ်အဲဘယ်လိုပြောမလဲအခုကကျွန်တော်ကဘာလုပ်တယ်ဆိုတော့အဲစက်ရုံမှာပေါ့ industrial electrical maintenance ပိုင်းလုပ်တယ်ခင်ဗျာဟုတ်အာ maintenance ပိုင်းလုပ်တယ်ဆိုတော့ပထမပိုင်းတော့ကျွန်တော်တော့အရန်ခက်ခဲတယ်အရန်ခက်ခက်ခဲခဲစူးစမ်းခဲ့ရတယ်စူးစမ်းခဲ့ရပြီးတော့ကိုရာထူးတစ်ခုတိုးဖို့ကိုလာစားတစ်ခုရဖို့ကိုလိုချင်တဲ့အနေအထားတစ်ခုရောက်ဖို့အတွက်ကိုမင်းစူးစမ်းရုံးကန်တယ်။ဒါပေမဲ့နောက်ပိုင်းကျွန်တော်ဒီအလုံမှာရှိတဲ့အနေအထားလေးတွေလေ့လာတယ်ကျွန်တော်လိုအပ်တဲ့ကျွန်တော်စကေးအတွက်လိုအပ်တဲ့အရာလေးလေ့လာပြီးရနောက်ပိုင်းမှာကျွန်တော်တဖြည်းဖြည်းနဲ့ဒီဟာတွေဘယ်လိုအသုံးချရမလဲအဲလုပ်ငန်းဝင်မှာဘယ်လိုကြော်ဖြတ်ရမလဲဆိုတာသိပြီးရနောက်ပိုင်းမှာကျွန်တော်စမတ်ဖြစ်လာတယ်ပေါ့စမတ်ဖြစ်လာပြီးတော့ကျွန်တော်မလုပ်လဲဆိုတော့အဲလူကြီးတွေရှိမှကျွန်တော်စူးစမ်းပြရတယ်ဒီကြီးရရှိမှကျွန်တော်စူးစမ်းပြရတယ်။အဲပြီးွားလို့ရှိရင်ကိုလုံနေတဲ့အလုပ်တစ်ခုကိုကျွန်တော်စမတ်ကြကြဖြစ်အောင်အဲသူတို့ရဲ့အမြင်မှာစမတ်ကြတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်နေပြထိုင်ပြရတယ်။အဲဒီခါကျတော့ကျွန်တော်အခုအနေထားမှာဘယ်လိုပြောရမလဲ။နှစ်စဉ်နှစ်တိုင်းလည်းကျွန်တော် bonus တွေရတယ်၊ရာထူးတွေတိုးတယ်၊အဲလစာတွေတိုးတယ်အဲလိုမျိုးဖြစ်လာရပေါ့။ဒါပေမဲ့ပြဿနာတစ်ခုရှိတာကကျွန်တော်ပါဝင်ခြင်းမှာအခုလက်ရှိကျွန်တော်ကလည်းအဲ team အငယ်လေးတစ်ခုကိုအုပ်ချုပ်နေရတဲ့လူတယောက်ပေါ့အဲဘယ်လိုပြောမလဲကျွန်တော်လက်အောက်ကလူတွေကငါတို့ကလစာမတိုးဘူးငါတို့ကယာရုမတိုးဘူးမင်းကြတော့ခဏခဏလစာတိုးတယ်ယာရုတိုးတယ်အဲ့ဒါဘာကြောင့်လဲမင်းလူပဲငါလူပဲကြိုးစားတာပဲဆိုပြီးတော့အတန်ထွက်လာတယ်ဒါပေမဲ့သူတို့ဘော့ဟတ်လုတ်ပုံနဲ့သူတို့အဲ့ဒီဟတ်ဝေါကင်းကိုတုံးချတဲ့
အပေါ်မှာမူတည်ပြီးတော့ကျွန်တော်နဲ့ကွဲပြားသွားတယ်လို့တော့ကျွန်တော်တော့မြင်တယ်ဗျဘာဖြစ်လို့လဲဆိုတော့တချို့အပိုင်းလေးတွေမှာတချို့အပိုင်းလေးတွေမှာရှိတယ်အဲလုပ်ငန်းဝင်ဆိုလို့ရှင်လုပ်ငန်းဝင်မှာဆိုလို့ရှင်အလုပ်ရမယ့်ပိုင်းလေးတွေရှိရမလုပ်ရမယ့်ပိုင်းဟယ်လိုဟိုအတန်ပျောက်သွားလို့ကျွန်တော်တယောက်တည်းပျောက်တာလားအကုန်လုံးပျောက်သွားလားမသိဘူးသူ့ဘက်ကအတန်ပျောက်သွားတယ်ထင်ပါတယ်လာသွားတာဘာတခုခုပြက်လာဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါအဲ့လေဆိုတော့အတဖက်ကအတန်ပျောက်သွားဖြစ်ပါမယ်ဟယ်လိုဟယ်လိုဟုတ်ကဲ့နောက်ဆွေးနွေးလို့ရတယ်ဟုတ်ကဲ့ဟုတ်ရပါတယ်ဟုတ်ဆွေးနွေးပါဟုတ်ဟိကျွန်တော်အဲ့ဒီဝါဟဝါစမနဲ့ပတ်သက်ဆွေးနွေးချင်တာကြာကျွန်တော်အတွေ့အကြုံလေပါနော်ပြီးရင်ကျွန်တော်အစကျွန်တော်ကဟိုဘာစတာလောက်ခဲ့တာဆိုပြီးတော့ဒူဘိုင်းနဲ့တွားခဲ့တာဆိုတော့အဲ့ဒီကျွန်တော်ကြုံတွေ့ရတဲ့အဲ့ဒီသူတို့ရဲ့နိုင်ငံမှာအလုပ်လုပ်ပုံတွေ့ရတဲ့လောက်ကတော်တော်များများခုနောက်ပိုင်းမှာဆိုရင်အဲ့လိုဝါစမကိုပို့ပြီးတော့အားပေးလာတယ်ပေါ့အပေါ်အဲ့ဒီဒူဘိုင်းရောက်မှကျွန်တော်လည်းအဲ့ဒီဝါစမကဘလောက်အရေးကြီးတယ်ဆိုတော့ကျွန်တော်သိရတယ်ပေါ့နော်ဒီမှာဒီကလူတွေတော့အဲ့လိုဘလို့ခံယူထားရတာမသိဘူးအဲ့လိုကျွန်တော်နေလာဝါစမကတော်ကိုရေးကြီးရလို့ထင်တယ်ဗျာကျွန်တော်အဲ့ဒီကျွန်တော်လောက်ခဲ့တဲ့ coffee ဆိုင်မှာဆိုရင်သူတို့ကဟိုဝါစမကို 80% 80% လောက်ပြီးအဲ့လိုဝါဟကိုကြတော့ 20% ပဲလောက်ခိုင်းတာပေါ့နော်အဲ့တော့ကျွန်တော်နေလာကြအဲ့လိုလောက်ရတဲ့ချိန်ကျတော့စောင့်ရန်ကိုဘလို့ပြောရမလဲတနေ့12နာရီလောက်ရတယ်နော်စောင့်ရန်တက်သွားတယ်ဗျာပြီးရင်ဟိုလုံးဝချောချောချူချူဝေါ်တန်လည်းဖြစ်တယ်ပေါ့အဲကြောင့်ဒါကျွန်တော်အနေနဲ့အတွေ့အကြုံ share ပေးတာပါနော်ဒီ watchmark ကပို့ပြီးရေးကြီးလာလို့အဲ့လိုနောက်နိုင်ငံသွားတဲ့ချိန်မှာတည်ရတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအခုလိုပါဝင်ဆင်းနေပေးအတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်ခုနကတော့မီးပြတ်သွားလို့ဩဟုတ်ကဲ့ဟုတ်အဲကြောင့်အသက်ပျောက်သွားတာကြဟုတ်ကဲ့ဟုတ်စားကျွန်တော်ပြောချင်တာတော့ဟုတ်စားဒီကုန်းမဲ့ချုပ်လိုက်တော့မခင်ဗျာဟုတ်စားအဲဟုတ်ကဲ့ဟုတ်ဟုတ်ပါလေကျွန်တော်ပတ်ဝန်းကျင်မှာကျတော့သူများရဲ့နေမတူကျွန်တော်တို့ပတ်ဝန်းကျင်ကကျတော့ဒီ World Cup ပိုင်းကို 75% လောက်အနည်းဆုံးကျွန်တော်တို့ကဦးစားပေးရတယ်ဒီ World Cup ပိုင်းကကျတော့ 25% လောက်ပဲရှိတယ်ပေါ့အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဟာဝေးပိုင်းဒီပဲကန်ရတာဆိုတော့ကျွန်တော်တို့အတွက်က World Cup ကမရှိမဖြစ်လိုအပ်တယ်အဲ့တော့တချို့အရာတွေမှာလုံးဝတည်တည်ကြကြလုံးဝခက်လေ့လာရတာတင်ယူရတာရှိတယ်ဒီအခုဥမာ electrical PLC programming mind ဆိုလို့ရှိရင်ကျွန်တော်တို့အသေးစိတ် manual board တွေပါတယ်ဖတ်ပြီးတော့လုပ်ရတာရှိတယ်ခင်ဗျအဲ့လိုမျိုးကြတော့ကျွန်တော်တို့အတွက် 100% watchman ကြီးပဲလေအဆင်ပြေမနေဘူးဗျအဆင်မပြေလို့ warhead ကြီးပဲလေအဆင်ပြေမနေဘူးကိုကဘယ်လိုမျိုးပြောရမလဲဒီကိုလှုပ်ထားတဲ့ကိုခက်လေ့လာတဲ့ detail challenge တွေအဲနောက်ပြီးတော့ကိုဒီအချက်လက်တွေကိုဘယ်လိုတုံးချမလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကအလုပ်ကိုအာစမတ်ကြကြဘယ်လိုလုပ်ရမလဲဆိုတာပဲအဓိကထားစေချင်တယ်လို့ကျွန်တော်ဘက်ကပြောချင်တယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါကိုခုလိုပါဝင်ဆွေးနွေးပေးရအတွက်ကျေးဇူးတင်ပါတယ်အာဟုတ်ကဲ့တခြားနောက်ထပ်ကောပေါ့နော်ဘယ်သူတွေပါဝင်ဆွေးနွေးကြပါသေးတယ်ခင်ဗျာပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ရှိသေးရင်ပေါ့နော်မရှိတော့ဘူးဆိုရင်တော့ကျွန်တော်တို့ဒီနေ့ call လေးကိုနားပါမယ်ဗျာအဲ့ဒီဝါဟာနဲ့ဝါစမတ်ကိုလေဘောလုံးလောကရဲ့ legendary နှစ်ဦးနဲ့ပင်တိုင်ထားပြီးဆွေးနွေးကြည့်ပါလားဟုတ်ကဲ့ဟုတ်ဆွေးနွေးပေးပါဘာကိုလို့ဆွေးနွေးခိုင်းတာကျွန်တော်ဆွေးနွေးဆဲခံလို့ဆိုနာတော်ပြီအဲ့ဆိုရင်တော့တော်ပါတော်ပါအဲ့ဆိုရင်ကျေးဇူးတင်ပါတယ်ရောက်ဖို့ပြီโอเคပါဒါဆိုတော့ဒီနေ့ညအတွက်ကျွန်တော်တို့ round table discussion လေးကိုအားလုံးပဲအာသဘောကျကြမယ်လို့ထင်ပါတယ်ကျွန်တော်တို့ဒီနေ့ round table discussion ကတော့
အပတ်စဉ်စနေနေ့ည၈နာရီတိုင်းမှာမြန်ခရစ်တိုရဲ့ Telegram Channel မှာတက်ဆက်ပေးနေတာဖြစ်ပါတယ်။ဒီနေ့ကိုအချိန်နောက်ကြမှာရောက်လာခဲ့လို့ပဲဖြစ်ဖြစ်အာကျွန်တော်တို့ပေါ့နော်ဒီနောက်ကြပြီးတော့အာဆောထွက်သွားဖြစ်တဲ့သူတွေပဲဖြစ်ဖြစ် record ကိုပြန်နှားထောင်းခြင်းနဲ့ဆိုရင်အာ Facebook နဲ့ YouTube မှာပြန်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ Facebook နဲ့ YouTube မှာလည်းပြန်လဲစောင့်မျှော်အားပေးလို့ရပါတယ်ခင်ဗျာအာကျွန်တော်တို့ဒါဆိုတော့ဒီနေ့အတွက်အားလုံးပဲ Good night ပါ